အားလုံးပဲမင်္ဂလာပါAlex Notes ကပြန်လည်ကြိုဆိုပါတယ်အခုကကျွန်တော်တို့လုပ်တာ week 1ဒီပိုင်းရောက်သွားပြီကျွန်တော်ဒီနေ့ဆိုရင်တော့4ရက်မြောက်ရှိပါပြီပေါ့နော်စလုပ်နေတာ okay အဲ့တော့ကျွန်တော်တို့ဒါလေးမြင်မြင်ကြည့်လိုက်အောင်ဒါလေးကလည်း5မိနစ်ပဲရှိတော့ကျွန်တော်တို့ဒါကိုအဆုံးထိကြည့်လိုက်မယ်နောက်ဟာကြမှာကျွန်တော်တို့တော့ခွဲပြီးကြည့်ကြတာပေါ့ okay ကျွန်တော်စလိုက်ပြီ In the last video, you saw how your def and test set should come from... Sorry. In the last video, you saw how your def and test set should come from the same distribution. But how large should they be? The guidelines for how to set up your def and test sets are changing in the deep learning era. Let's take a look at some best practices. You might have heard of the rule of thumb in machine learning of taking all the data you have and using a 70-30 split into a train and test set. Or if you had to set up train def and test sets, maybe you would use a 60% training and say 20% def and 20% tests. In earlier eras of machine learning, this was pretty reasonable, especially back when dataset sizes were just smaller. So if you had 100 examples in total, these 70-30 or 60-20-20 rule of thumb would be pretty reasonable. Or if you had like 1,000 examples, maybe if you had 10,000 examples, these heuristics are not unreasonable. But in the modern machine learning era, we're now used to working with much larger dataset sizes. So let's say you have 1 million training examples. It might be quite reasonable to set up your data so that you have 98% in the training set and 1% def and 1% test. I'm going to use D and T to abbreviate the def and test sets. Because if you have 1 million examples, then 1% of that is 10,000 examples, and that might be plenty enough for a def set or for a test set. So in the modern deep learning era, where sometimes with much larger data sets, it's quite reasonable to use a much smaller than 20 or 30% of your data for a def set or a test set. And because deep learning algorithms have such a huge hunger for data, I'm seeing that for problems where you have large data sets, that a much larger fraction of it goes into the training set. So how about the test set? Remember the purpose of your test set is that after you finish developing a system, the test set helps you evaluate how good your final system is. So the guideline is to set your test set to be big enough to give high confidence in the overall performance of your system. So unless you need to have a very accurate measure of how well your final system is performing, maybe you don't need millions and millions of examples in your test set. And maybe for your application, if you think that having 10,000 examples gives you enough confidence in the final performance, or maybe 100,000 or whatever it is, that might be enough. And this could be much less than, say, 30% of your overall data set, depending on how much data you have. For some applications, maybe you don't need a high confidence in the overall performance of your final system. Maybe all you need is a train and def set. And I think not having a test set might be okay. In fact, what sometimes happened was people were talking about using train test splits, but what they were actually doing was iterating on the test set. So rather than a test set, what they had was a train def split and no test set. If you're actually tuning to this set, to this def set or this test set, it's better to call it the def set. Although I think in the history of machine learning, not everyone has been completely clean and completely rigorous about calling it a def set when it really should be treated as a def set. But if all you care about is having some data to train on and having some data to tune to, and you're just going to ship the final system regardless and not worry too much about how it's actually doing, I think it'd be healthier to just call it a train def set and acknowledge that you have no test set.
This is a bit unusual. I'm definitely not recommending not having a test set. When I'm building a system, I do find it reassuring to have a separate test set you can use to get an unbiased estimate of how it's doing before you ship it. But maybe but if you have a very large dev set so that you think you won't overfit the dev set too badly, maybe it's not totally unreasonable to just have a trained dev set, although it's not what I usually recommend. So to summarize, in the era of big data, I think the old rule of thumb of a 70-30 split, that no longer applies. And the trend has been to use more data for training and less for dev and test, especially when you have very large data sets. And the rule of thumb is really to try to set the dev set big enough for its purpose, which is help you evaluate different ideas and pick is out of A or B better. And the test set, the purpose of the test set is to help you evaluate your final classifiers. You just have to set your test set big enough for that purpose. And that could be much less than 30% of your data. So I hope that gives some guidance and some suggestions on how to set up your dev and test sets in the deep learning era. Next, it turns out that sometimes partway through a machine learning problem, you might want to change your evaluation metric or change your dev and test sets. Let's talk about when you might want to do that. Okay. Tia Samamba. Alex ရကျွန်တော်ပြောရအောင်ပြောလို့ရပြီ Okay ဒါဒီ video ကကျွန်တော်နားနေဆိုတော့ကျွန်တော် share recap လေးပြန်ပြောပေးမယ်ပေါ့အခုကျွန်တော်တို့ပြီးခဲ့တဲ့ဒီ video တွေအားလုံးဒီ evaluation ဒီ metrics တွေကျွန်တော်သိသွားပြီပေါ့နော်ဒါပေမဲ့ဒီပေါ့ဒီ dev set နဲ့ဒီ test set ကိုဘယ်လိုခွဲရမလဲဆိုတော့အမီလေးတော့ခုနပြောပြီးသွားပြီပေါ့နော်ဒါပေမဲ့ဒီမှာကျတော့ဒီဆရာဒီမီကိုနှစ်မျိုးလောက်ဒီမှာပြောထားတယ်ပေါ့ပထမဆုံးဒီကကျတော့အကဲကိုယ့်ရဲ့ဒီ data တွေပေါ့နော် image ဖြစ်ဖြစ်ဒါမှမဟုတ်ဒီပေါ့ text data ပဲဖြစ်ဖြစ် data points တွေဖြစ်ဖြစ်ပေါ့နော်အကဲကိုယ့်ရဲ့ data ကပေါ့နော်ဒါဆိုဟိုကဒီပေါ့1000ပေါ့နော်1000တော့မဟုတ်1000အတောင်းဒီတဝိုက်လောက်မှာပဲရှင်ကျွန်တော်တို့ဒီပေါ့ဒီ data set တွေကိုခွဲတဲ့ပုံစံ70-30 ခွဲလို့ရတယ်ဒါမှမဟုတ်60-20-20သူကခွဲလို့ရတယ်ပေါ့နော်ဥပမာဒါကဒီပေါ့ဟိုအရင်တော့ဒီ machine learning လောက်ခါစားပါအခုနောက်ပိုင်းဒီဟိုဖွံ့ဖြိုးလာတဲ့အမြပေါ့နော်ဒီပေါ့ deep learning ပေါ်လာတဲ့အမြ deep learning သူကဒီ data hungry ဖြစ်တယ်ပေါ့သူ့ data အများကျွေးနိုင်တယ်ကိုကဒီ accuracy ကောင်းပို့ရလို့အဲအကြောင်းဒီနောက်ပိုင်းလူရ data တွေကိုတိန်းနဲ့ချီပြီးကျွန်တော်တို့ဒီအဆက်အကောင်းကြီးတွေနဲ့ trainer တို့ cloud ပေါ်မှာသွား trainer ဖြစ်လောက်လာတယ်ပေါ့အဲ့လိုမျိုးအချိန်တိုင်းကျွန်တော်တို့ယူတဲ့ဒီခွဲတဲ့ percentage ကအဲ70-30တော့မဟုတ်60-20-20လို့ကျွန်တော်ခွဲလို့မရတော့ဘူးတသိန်းလောက်ဆိုရင်ကျွန်တော်တို့ဒီပေါ့နော်ဒီ train အတွက်ကိုကျွန်တော်တို့98လောက်ပဲယူရမယ်တဲ့ဒီ dev နဲ့ဒီ test set ကို 1% လောက်ပဲယူရမှာပေါ့နော်ဒီ1000မှာတော့ဒီပေါ့နော်ဒီ2020ကမတိတာဘူးပေါ့နော်ဒါပေမဲ့ဒီပေါ့ဒီ1000နဲ့ထားစားဆို3သိန်းပေါ့နော်3သိန်းတောက်မှာဆိုကျွန်တော်2020ယူလိုက်အများကြီးပါသွားလိမ့်မယ်ဒီ train အတွက်ကိုမလုံလောက်မဖြစ်သွားဘူးပေါ့နော်အဲအကြောင်းဒီ1% ပဲကျွန်တော်တို့ဒီယူတယ်လို့ဆရာပြောပါတယ်ဒါကဒီပေါ့နော်ဒီ data set ကိုခွဲရနေပေါ့နော်အခုလက်ရှိကတော့ကျွန်တော်တို့လည်းဒီလောက် data လည်းအများကြီးမ train ဘူးသေးဘူးပေါ့နော်ကျွန်တော်တို့ train ကြဒီ1000ဝန်းကျင်သမော3000ဝန်းကျင်ပေါ့နော်အဲ့လောက်ပဲဆိုတော့အခုဒီ60-20-20လည်းအဆင်ပြေသေးရပေါ့ဒါပေမဲ့3သိန်းလောက်ဆိုတော့အဆင်မပြေတော့ဘူးတဲ့နောက်တစ်ခုဆရာပြောသွားတာကသူကဒီ test set ရဲ့ဒီ size ပေါ့နော်ဒီတော့ဒီ test set size ကိုသူကဒီပေါ့ဒီ to be big enough to give high confidence in overall performance of your system နဲ့ပြီးတော့သူကဒီနောက်ပိုင်းမှာเนาะနောက်ပိုင်းသူကဒီ test set လို့လာပြောတာပေါ့တကယ်လည်းကျွန်တော်တို့ trainer ပုံစံတွေကသူကဒီ dev set တွေပဲဖြစ်နေရပေါ့เนาะဒါပေမဲ့အမှသူပြောတာနည်းနည်းလေးတော့ကျွန်တော်နည်းနည်းလေးတော့လွတ်သွားတယ်ပေါ့เนาะအမှဒါပေမဲ့ဒီပေါ့เนาะဒီ test set လို့လာပြောသူကဒီ dev set ပဲသုံးနေပေါ့เนาะတကယ်လည်းသုံးနေတာဒီ dev ရဲ့ဒီ train ရဲ့ပဲဖြစ်နေတဲ့တိုးတော်များလေတဲ့သူကလည်းအဲ့ဒီ new သူကတော့ recommend လုံးဝမပေးဘူးပေါ့เนาะဒီခုနကျွန်တော်တို့ train နေကြတဲ့အတိုင်းဒီပေါ့ဒီ train ရဲ့ဒီ dev ရဲ့ test set ပဲမျိုးဒီ percentage ခွဲအားပေးတယ် test set လုံးဝမပါပဲလို့ပဲဆိုရင်ကိုတက်ဟိုတနေ့ကပြောလို့ပေါ့เนาะကျွန်တော်တို့ဒီပေါ့ဟိုလုံးဝဆောင်ဝဲအကြီးဟို real မစစ်နိုင်ကျွန်တော်တို့ចောင်းသားတွေကဟိုဖြစ်သွားမှာပေါ့အဲ့ဒီဥပမာအနေနဲ့လည်းတူရပေါ့အဲအကြောင်းဆရာ
the train test dev set လေးကိုဒါရှင်းပြသွားပါမယ်ဒီ video လေးမှာဟုတ်ကျွန်တော်တော့ဒီ video အတွက်အဲ့လောက်တော့နားလည်တယ်ခင်ဗျဟုတ်ဟုတ်ပြီမောင်လေးပြောပါလေတော်တော်လေးတော့စုံပါတယ် trade 2တော့အရင်တော့မရှိဘူးပေါ့နော်ဒီဟာကကြာတာဘယ်လိုဖြစ်လို့လဲဆိုတော့ဒီ deep learning error မောင်လေးခုနပြောတဲ့အတိုင်းပဲ data အရင် hungry ဖြစ်တယ် data အများကြီးလဲလူရရနေပြီပေါ့နော် processing power လည်းအရင်ကောင်းနေပြီ GPU အဆင့်အောင်ရောက်နေပြီ TPU အဆင့်အောင်ရောက်နေပြီပေါ့နော်processing computational resource အနေနဲ့ကြည့်မယ်ဆိုတော့အရင်ကောင်းနေပြီပေါ့ data ရလည်းအများကြီးဖြစ်နေတာဖြစ်တဲ့အတွက်လို့ဒီ training ပို data များသုံးပေါ့နော်သူကလည်းတစ်ခုပါပဲ summarize ဆို trade 2တော့မဟုတ် okay ကိုတက်တို့ရောကိုဇော်မင်းတို့ကနည်းနည်းပြောချင်နေလားဒီဟာနဲ့ပတ်သက်ပြီးတော့လေဆရာကြီးနေကြတယ်ပေါ့နော်အောက်လင်းနဲ့ဆင်မြမောင်လေးအောက်မှာပေါ့နော်သူရှိပါဘူးရမရှိဘူးဟုတ်ပြီအမှန်တော့ trade တော့မဟုတ်ပါတော့ကွာ electric အဓိကဘာဖြစ်လို့ဒီ site တွေခွဲနေရ reason အမှန်ဆိုလို့ဒီ final intention ကဘာလုပ်ဖို့လဲဆိုတော့ဒီကိုယ့်ရဲ့ system ကိုကောင်းတဲ့ကောင်းအောင်လုပ်ချင်တာလေဟုတ်တယ်ဟုတ်လို့ဆိုတော့ဘယ်လိုနည်းအကောင်းဆုံးဖြစ်မလဲဆိုတာဆုံးဖြတ်ပြီးတော့လုပ်တဲ့ပုံစံမျိုးပါပဲအဲ့ဒီဟာကလည်းကို့မှာ data ဘယ်လောက်ရှိလဲပေါ့မူတည်တယ်ပေါ့နော်ကို့မှာ data 100ပဲရှိပြီးတော့အဲ့လိုမျိုးကွာအများကြီး training ပဲသုံးလိုက်လို့လည်းမရဘူး testing မများပေးဘူးအဲ့လို data ပေါ်မူတည်တယ်ပေါ့နော် data site များလေကွာ split လုပ်တာပုံစံမတူဘူးပေါ့နော်အဲ့ဒီတစ်ချက်အုံနောက်ထဲ message တင်တယ်ရာကိုတကယ် real problem တွေ solve တဲ့ခါကြရင်ပေါ့နော် data အလောက်ကြီးမလွယ်ကူပေါ့နော်လိုက်စုရတာလေအဲ့လိုဆိုတော့ကို model ငါ model သေချာကောင်းကောင်းလေးဖြစ်အောင် over ဖြစ်မဖြစ်လာအောင်ဘယ်လိုလုပ်ကောင်းမလဲပေါ့နော်အဲ့လိုမျိုးလေကောင်းကောင်း result တွေထွက်လာအောင်ရတဲ့ ထီလောက်ရငါဘယ်လိုလေး split လုပ်တင်လဲဆိုတဲ့ဟာတွေအရင်တွေးရတယ်ပေါ့နော်အဲ့လိုမျိုးတွေးဖို့လည်းလိုအပ်တယ်လို့နော်ဟုတ်ပြီအဲ့ဒါမှလည်းနောက် video တစ်ခုသွားအောင်နော်ဟုတ်ကဲ့ဒါလေးကျွန်တော်တို့9မိနစ်စီခွဲကြည့်မှာပေါ့နော်17မိနစ်5မိနစ်ကျော် You've seen how setting up a dev set and evaluation metric is like placing a target somewhere for your team to aim at. But sometimes, partway through a project, you might realize you put your target in the wrong place. In that case, you should move your target. Let's take a look at an example. Let's say you built a cat classifier to try to find lots of pictures of cats to show to your cat-loving users. And the metric you've decided to use is classification error. So algorithms A and B have respectively 3% error and 5% error. So it seems like algorithm A is doing better. But let's say you try out these algorithms, you look at these algorithms, and algorithm A, for some reason, is letting through a lot of pornographic images. So if you ship algorithm A, the users would see more cat images because, 3% error in identifying cats, but it also shows the users some pornographic images, which is totally unacceptable both for your company as well as for your users. And in contrast, algorithm B has 5% error, so it misclassifies fewer images, but it doesn't have pornographic images. So from your company's point of view, as well as from a user acceptance point of view, algorithm B is actually a much better algorithm because it's not letting through any pornographic images. So what's happened in this example is that algorithm A is doing better on your evaluation metric, is getting 3% error, but it's actually a worse algorithm. So in this case, the evaluation metric plus the dev set, it prefers algorithm A because it's saying, look, algorithm A has lower error, which is the metric you're using, but you and your users prefer algorithm B because it's not letting through pornographic images. So when this happens, when your evaluation metric is no longer correctly rank ordering preferences between algorithms, in this case is mispredicting that algorithm A is a better algorithm, then that's a sign that you should change your evaluation metric or perhaps your development set or test set. So in this case, the misclassification error metric that you're using can be written as follows: is 1 over m, number of examples in your development set of sum from I equals 1 to m dev, your number of examples of development set of indicator of whether or not the prediction on example I, a development set is not equal to the actual label I, where this is, we're going to use this notation to denote the predicted value, right? So either 0, and this indicator function notation counts up the number of examples on which this thing inside is true. So this formula just counts up the number of misclassified examples
So the problem with this evaluation metric is that it treats pornographic and non-pornographic images equally, but you really want your classifier to not mislabel pornographic images, like maybe recognize a pornographic image as a cat image and therefore show it to an unsuspecting user that's therefore very unhappy with, unexpectedly seeing porn. So one way to change this evaluation metric would be if you add a weight term here, we call this WI, where WI is going to be equal to 1 if XI is non-porn, and maybe 10, or maybe even a larger number, like 100, if XI is porn. So this way, you're giving a much larger weight to examples that are pornographic, so that the error term goes up much more if the algorithm makes a mistake on classifying a pornographic image as a cat image. And in this example, you're giving a 10 times bigger weight to classifying pornographic images correctly. And if you want this normalization constant to still be right, technically this becomes sum over I of WI. So then this error will still be between 0 and 1. Right? So the details of this weighting aren't important. And to actually implement this weighting, you need to actually go through your def and test sets to label the pornographic images in your def and test sets. You can implement this weighting function. But the high-level takeaway is, if you find that your evaluation metric is not giving the correct rank order preference for what is actually a better algorithm, then that's the time to think about defining a new evaluation metric that, and this is just one possible way that you could define a new evaluation metric. But the goal of the evaluation metric is to accurately tell you, given two classifiers, which one is better for your application. For the purpose of this video, don't worry too much about the details of how we define the new error metric. The point is that if you're not satisfied with your own error metric, then don't keep coasting with an error metric you're unsatisfied with. Instead, try to define a new one that you think better captures your preferences in terms of what's actually a better algorithm. One thing you might notice is okay ကျွန်တော်တို့ဒီတော့လောက်မှာခဏရပြီးအတူဆွေးနွေးကြည့်တာပေါ့ကျွန်တော်နည်းနည်းကြီးလိုက်မယ်သိနေဒီပေါ့နော်ကျွန်တော်ဒီနှစ်ပိုင်းခွဲကြည့်တော့ဒီပထမအပိုင်းကကျွန်တော်တို့ဒီ evaluation matrix အကြောင်းပေါ့နော်ဘယ်အချိန်မှာကိုယ့်ရဲ့ evaluation matrix ကပြောင်းတင်နေပြီပေါ့နော်အဲ့အချိန်မှာမပြောင်းမနဲ့ဆက်သုံးနေဘာတွေဖြစ်လာနိုင်လဲဆိုတာဆရာဆွေးနွေးသွားပြီပေါ့နော်ပြီးတော့ကျွန်တော်တို့အရင်တစ်ပတ်ကလည်းဒီပေါ့နော်ဒီ depth set နဲ့ evaluation matrix အဲ့နှစ်ခုပေါင်းပြီးတော့အဲ့နှစ်ခုပေါင်းပြီးတော့ကျွန်တော်တို့ဒီပေါ့ကိုယ့်ရဲ့ target ကဘယ်ကိုပြည့်ရမလဲပေါ့ target ကိုဘာမှထားရမလဲပေါ့အဲ့ဒါကိုလည်းကျွန်တော်တို့တွေးခဲ့ပြီးသွားပြီပေါ့အခုဒီမှာပေါ့ဒါဆိုဒီ example ကိုကျွန်တော်ကြည့်လိုက်အောင်ဟုတ်ပြီဒီမှာဆိုဒါကကျွန်တော်တို့ဒီ classify လုပ်တဲ့ဟာလေးပဲပေါ့နော်အကြောင်း data set လေးကိုပေါ့အမှဒီ classifier တစ်ခုอ่ะပေါ့နော် model တစ်ခုอ่ะကျွန်တော်တို့သူ့ရဲ့ဒီ error က 3% ရှိတယ်ဒါပေမဲ့နောက်တစ်ခုကကျတော့ 5% ရှိရပေါ့ဒါပေမဲ့ဖြစ်ချင်တော့အဲ့ 3% ကသူက error တော့နေတယ်မှန်တယ်ဒါပေမဲ့သူကတခြားပေါ့ cat မဟုတ်တဲ့တခြားဒီ pornographic image ကိုတွေ့ရဆိုတော့အဲ့ဒါကိုသူက cat လို့ပြနေပါတော့အဲ့ဒါသူ့ရဲ့ဒီ 3% ပေါ့ဒါပေမဲ့နောက်အခါကိုကြည့်မယ်ဆိုတော့ 5% error ကသူကဒီ pornographic ကိုတွေ့တယ်သူက cat လို့မပြဘူးပေါ့သူမှားပြရင်ပြမယ်ဒါပေမဲ့ဒီ pornographic ကိုမပြဘူးပေါ့ပြီးတော့ဒီ classify လုပ်တဲ့အချိန်မှာပြဒီကြောင်းပုံကိုလုပ်ချင်တာကိုသူကဒီ porn ပုံကြီးပဲလာပြနေသူကမျိုးကြားလာရင်မျိုးစိတ်အနှောက်အယှက်တွေပဲဖြစ်စေတယ်ပေါ့နော်အဲ့တော့သူကဒီ condition နှစ်ခုဖြစ်သွားတယ်ပေါ့နော်ဒါဒီပေါ့ဒီ depth set နဲ့ခုနက evaluation matrix ပေါင်းပြီးတော့ကြည့်တဲ့နည်းရဆိုရင်တော့သူကပေါ့ဒီ error percent နည်းတွေပိုကောင်းလေးပေါ့နော် prefer လုပ်တာတော့ခေတ္တတော့ A ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီပေါ့ဒါကျွန်တော်တို့ထုတ်တဲ့ company ပဲထားပါတော့ကျွန်တော်တို့ company user တွေကတော့ B ပဲဟို prefer လုပ်မှာပေါ့ဘာလို့လဲဆိုတော့သူကဒီ point ပုံမပြဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဘာလုပ်လဲလဲဆိုတော့သူကတမယိုးလုပ်နေကြနီးပေါ့နော်ဒီအပြာနဲ့ကြည့်ထားတာဒီတမယိုးလုပ်နေကြနီးပေါ့နော်အဲ့ဒီနီးကိုမှသူကဒီ evaluation အခုတမယိုးလုပ်ကြနေတာဒီပေါ့
classification metric error ပေါ့နော်အဲ့လေးပဲဆိုကြပါစို့အဲ့ဒါကိုသူကပြောင်းလို့ရတယ်ပေါ့နော်ဒီ weight value ထည့်ပြီးတော့အကယ်၍ weight က1အကယ်၍ဒီ point ပုံစံမဟုတ်ဆိုကျွန်တော် weight ကို1ထည့်မယ်ပေါ့အကယ်၍ဒီ point ပုံကြီးကိုတွားပြီး detect model recognize လုပ်မိနေတော့ဒီ weight တန်ဖို့30လို့ထည့်လိုက်မယ်ဆိုလို့ချင်တာကpoint ပုံဆိုပြသူ့ရဲ့ error က percentage ကပိုများသွားပြီပေါ့နော်ဒီမှာဆို10စားလောက်ပိုများသွားမှာပေါ့ဒီ error percentage ကလည်းနည်းမနေတော့ဘဲနဲ့များသွားလိမ့်မယ်ဒါကဒီ sample ဒီ evaluation metrics ပေါ့နော်အခုလောဆယ်တော့ဒီ evaluation metrics ကိုဘယ်လိုစောင့်အောင်လဲမသိစိတ်မပူနေဘူးပေါ့နော်ဆရာယူနိုင်ဂျုံနေကြတိုင်းကျွန်တော်တို့နောက်ပိုင်းနားလည်သွားလိမ့်မယ်ပေါ့နောက်ဗီဒီယိုတွေကြည့်လိုက်ပေါ့အဲ့တော့ဆိုလိုချင်တာကပေါ့နော်ကျွန်တော်တို့ okay ဒီ depth set နဲ့ဒီ error metrics ကောင်းပြီဆိုရင်ကျွန်တော်တို့သွားပြီးယူလို့မရဘူးပေါ့နော်သူ့ရဲ့ဒီနောက်ထပ်ဒီ outcome ကိုထပ်ကြည့်ရမယ်အမှကျွန်တော်တို့ရဲ့ဒီ training evaluation metric ပြောင်းအောင်မယ်လို့ဆရာ Andrew ကပြောသွားတယ်ပေါ့ဟုတ်ဒါကဗီဒီယိုရဲ့ဒီပထမအပိုင်းလေးပေါ့နော်ကိုတက်နည်းနည်းအစွမ်းပြအောင်လားဒီညမှာလေ miss ကလေးမြင်သွားအောင်လို့ miss တွေကိုမလေး Brian ပြောတာတော်တော်လေးဆုံးသွားတယ်ပေါ့နော်ဒီမှာဒီပြောပြီးဆိုပါတယ်ဟိုနောက်ပြီးဒီမှာသူကကိုရိုအားကပြဿနာပါတယ်ဆိုတော့နိုင်ငံသားမှာတော့ကျွန်တော်တက်ရန်တိုးနေတယ်အခုကကြားရလားအခုနည်းနည်းကြားရပြီရတယ်နော်ဖြစ်တာလေဟုတ်ပြီခလိုက်နော်အခုဘယ်လိုနေတော့အဆင်ပြေဟုတ်ကာဝိုင်းโอเคအဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီလို chain ဟိုပေါ်နေတာဟို chain တွေကိုဒီတိုင်း adult content တွေပြတာအရင် issue ရှိရပါအရင် issue ရှိရတော့သူတို့ပို့ပြီးအကောင့်ပို့ပြီး queue site တယ်အဲ့တော့ဒီမှာ error အများကြီးနေချင်းတယ်ကိုတို့လုံးဝ sensitive ဖြစ်တဲ့အကဲဆက်တဲ့ကိစ္စတွေဆိုရင်ပို့အမှတ်ပေးရပါတော့အဲ့တော့ဒီမှာဆိုလို့ရှိရင်သူကပုံမှန်အဖြစ်loss တွေဆိုလို့ရှိရင်အရင်တော့evaluation metric ပေါ့ evaluation ဆိုရင် evaluate နဲ့ evaluate နဲ့တူတော့ evaluate ကတော့ဟိုဘာလို့ပြောလဲ တူတော့မတို့နားထိုင်နားထောင်နေရတယ်လားကို sorry ဟုတ်ပြီအဲ့ဒါခဏနော်အခုမိုက်ကဘာဖြစ်ရနော်ခဏနားအနေဘူးဆိုစီနာကတ်နားလို့ထားရတယ်ဒါမှမဟုတ်ကိုအိတ်မတော့သုံးနေရလားခလေးနားထောင်ဆိုပြီးတော့လေအခုကကြာလားခုနကနည်းနည်းတော့အရင်တော့မကောင်းသေးရင်ကြီးမထွက်လာသေးဘူး sorry ပါလို့နော်အတန်ကောင်းလေးကြားစေချင် hello ပြောကြည့်နော်ပြောကြည့်လက်စနားထောင်ကြည့်မယ် hello နည်းနည်းကြားလာပြီ hello ကိုတက်နည်းနည်းရှေ့ပြောရရင်ကိုတက်တိုးသွား automatically တိုးသွားတယ် hello ရပြီပြောကြည့်စောင့်ကြည့်အောင်နည်းနည်းပြန်ရှင်းပါနော်အစပြန်ရှင်းပါပြန်ပြောကြည့်ပါနော် okay အဲ့တော့ဟိုကအကိုပြောဗီဒီယိုရအောင်လေအကိုစလို့ sensitive ဖြစ်တယ်ဆိုတာဟုတ်ပြီသူတို့ sensitive ဖြစ်တဲ့အခါကျတော့ကိုကဟို evaluation metric ဆိုတဲ့ဟို evaluate လုပ်တဲ့ metric အတိုင်းအတာတစ်ခုကိုအခုဟို index ပေါ့အခုသုံးတဲ့စကားဆို index လို့ညွှန်းလိုက်ပါတော့ဒီလိုမျိုး error တွေကိုညွှန်းကိန်းတစ်ခုအနေနဲ့ပြတဲ့အခါမှာအခုအရင်တော့ရှိခဲ့တဲ့ MSC တို့ MAE တို့ရိုးရိုး loss တွေနဲ့မလုံလောက်တဲ့ခါကျတော့ရှင်ကိုက metric တစ်ခုလိုအပ်တယ်လို့ဖန်တီးနိုင်ပါတယ်တဲ့အဲ့ဒီခါကျတော့သူကဒီမှာဆိုလို့ရှိရင်ဟို chain sorry ဟို pornographic တွေ့ပြီဆိုလို့ရှိရင်တော့ဖြစ်တယ်ဆိုတော့ကိုတို့ရဲ့ loss time ကိုများအောင်တော့30 100အဲ့လိုလုပ်လိုက်မှာပေါ့တကယ်ရိုးရိုးဟိုဖြစ်တော့ရိုးရိုးမှားတာဆိုလို့ရှိရင်တော့1ပဲပေးမယ်တကယ် pornographic တွေ့ပြီဆိုလို့ရှိရင် error များများပေးရမယ်အဲသဘောကဘာလဲဆိုတော့ကိုတို့ဟိုဘာနဲ့သွားဆင်လဲဆိုတော့ logistic regression နဲ့သွားပြီးတော့ပေါ့ logistic regression မှာ loss function မှာညို့တွေ့နေမယ် logarithm နဲ့သွားတာတကယ်ဆိုလို့ရှိရင်ဟို classifying ကိစ္စတွေကကွာ yes no ဆိုရင်ကဲ error 10အဲ့လောက်ပဲရှိနေတဲ့အခါကျတော့အမှတ်တမဲ့ရှိလို့ရှိရင်ဒီကောင်ကဟို error မများဘူးလို့ထင်စရာရှိတယ်အဲ့တော့ logistic regression ရဲ့ loss cut မှာဆိုလို့ရှိရင်တကယ်က1အဲ့ဒါကိုတော့0လို့မှားပေးပြီဆိုလို့ရှိရင်မလုပ်လိုက်တော့သူ့ကို loss တွေများများပေးလိုက်တယ် penalty သဘောမျိုးပါဒဏ်ခတ်တဲ့အနေနဲ့ပို့ပြီးတော့ loss တန်ကိုများများပေးလိုက်တယ်ဒီမှာဆိုလို့ရှိရင်လည်းကိုတော့ pornographic ကိုပြန်စစ်မိပါပြီဆိုရင်ရိုးရိုး non cap ပေါ့မှာတော့ကိုသွားပြီးမှားစစ်တာလေပို့ပြီးကိုတော့သူ့ penalty များများပေးလိုက်တာပေါ့ဒီလိုနည်းနဲ့ဆိုလို့ရှိရင်ကိုတော့ဟိုဘယ်လိုခေါ်မလဲကိုတို့မလိုချင်တဲ့ sensitive ဖြစ်တဲ့ AI ဆိုလို့ရှိရင်ကိုတို့ဖယ်ထုတ်နိုင်မှာပေါ့နော်အဲ့တော့လောအခုဒီဗီဒီယိုတွေကဒီပဲရှိတယ်ပေါ့နော်
ဟုတ်ပါပြီတော်လေးဆုံးသွားတယ်ပေါ့နော်အမှန်တော့ဒီဟာ penalty လုပ်ချင်လို့ပါ penalize လုပ်ချင်လို့ပါအမှန်တော့လေကိုမလို့ကျင်တိုင်းမဖြစ်နိုင်အောင် model ကိုအဲ့လိုမျိုးလုပ်မိရင်ငါနဲ့ညဒဏ်ခတ်မယ်ဆိုတဲ့သဘောလေးလုပ်တာပုံစံမျိုးပေါ့နော်အလွယ်သဘောပြောရင်ဟုတ်ပါမလေးနောက်ဒီနောက်ဆက်ကြည့်အောင်နော်လဲဆိုရင်တော့ကျွန်တော်မေးစရာရှိလို့ပြီးမှမေးရအောင်ဟုတ်ကဲ့မေးပါမေးစရာရှိမေးပါဟုတ်အဲ့ဒီဟိုလေ F1 score evaluation metric တစ်မျိုးပဲလား F1 score ကျွန်တော်ညီတွေဟုတ်တယ်မှန်တယ်ဟုတ် Okay ကျွန်တော်စပြန်ကြည့်မယ် that so far in terms of what's actually a better algorithm. One thing you might notice is that so far we've only talked about how to define a metric to evaluate classifiers. That is, we've defined an evaluation metric that helps us better rank order classifiers when they are performing at varying levels in terms of screening out porn. And this is actually an example of orthogonalization, where I think you should take a machine learning problem and break it into distinct steps. So one knob or one step is to figure out how to define a metric that captures what you want to do. And I would worry separately about how to actually do well on this metric. So I think of the machine learning task as two distinct steps. To use the target analogy, the first step is to place the target. So define where you want to aim, and then it's a completely separate step. So this is one knob you could tune, which is how do you place the target, and it's a completely separate problem. Think of it as a separate knob to tune in terms of how to do well at this target or how to, aim accurately or how to shoot at the target. And so defining the metric is step one, and you do something else for step two. So in terms of shooting at a target, maybe your learning algorithm is optimizing some cost function that looks like this, where you're minimizing this, sum of losses on your training set. So one thing you could do is to also modify this in order to incorporate these ways, and maybe you end up changing this normalization constant as well, as I guess 1 over sum of wi. Again, the details of how you define J aren't important, but the point was, with the philosophy of orthogonalization, think of placing the target as one step and aiming and shooting at the target as a distinct step, which you do separately. So in other words, I encourage you to think of defining the metric as one step, and then you can, and only after you've defined the metric, figure out how to do well on that metric, which might be changing the cost function J that your neural network is optimizing. Before going on, let's look at just one more example. Let's say that your two CAT classifiers, A and B, have respectively 3% error and 5% error as evaluated on your dev set, or maybe even on your test set, which are images downloaded off the internet. So high quality, well-framed images. But maybe when you deploy your algorithm product, you find that algorithm B actually looks like it's performing better, even though it's doing better on your dev set. And you find that you've been training off very nice, high quality images downloaded off the internet. But when you deploy this on a mobile app, users are uploading all sorts of pictures, much less framed. You have part of the cat has funny facial expressions, maybe the images are much blurrier. And when you test out your algorithms, you find that algorithm B is actually doing better. So this would be another example of your metric and dev test sets falling down. And the problem is that you're evaluating on the dev and test set very nice, high resolution, well-framed images. But what your users really care about is the algorithm doing well on the images they're uploading, which are maybe less professionally shot and blurrier and less well-framed. So the guideline is, if doing well on your metric and your current dev sets or dev and test sets distribution, if that does not correspond to doing well on the application you actually care about, then change your metric and or your dev test set. So in other words, if you discover that your dev test set has these very high quality images, but evaluating on this dev test set is not predictive of how well your app actually performs because your app needs to deal with lower quality images, then that's a good time to change your dev test set so that your data better reflects the type of data you actually need to do well on.
But the overall guideline is really if your current metric and data you're evaluating on doesn't correspond to do well on what you actually care about, then change your metric and or your depth test set to better capture what you need the algorithm to actually do well on. Having an evaluation metric and a depth set allows you to much more quickly make decisions about is algorithm A or algorithm B better. So it really speeds up how quickly you or your team can iterate. So my recommendation is, even if you can't define the perfect evaluation metric and depth set, just set something up quickly and use that to drive the speed of your team iterating. And if later down the line you find out that it wasn't a good one, you have a better idea, change it at that time. It's perfectly okay. But what I recommend against for most teams is to run for too long without an evaluation metric and depth set, because that can slow down the efficiency of which your team can iterate and improve your algorithm. So that's it on when to change your evaluation metric and or depth and test sets. Hope that these guidelines help you set up your whole team to have a well-defined target they can iterate efficiently toward improving performance on. Okay. Okay အဲ့တော့ဒီ orthogonalization ပြန်ပါလာပြီပေါ့နော် Okay အဲ့တော့ဒီပေါ့နော်ဒီ orthogonalization လေးကိုကျွန်တော်တယောက်လောက် volunteer မေးလို့ရမှာသူဘာလို့ဆိုလို့လဲဆိုတာကျွန်တော်တို့ day 2တော့ပြောပြီးပါပြီပေါ့နော် Okay volunteer လေးလုပ်မယ် volunteer ဟုတ်တယ် volunteer လို့လူမဟုတ်ဝယ်ကြည့်ရင်ကောင်းမလားမသိဘူးပေါ့နော် volunteer လုပ်တဲ့လူတွေ volunteer လုပ်တဲ့လူနောက် class တိုင်းပတ်စံပေးကြမလို့လုပ်ရင်ကောင်းမလားဘယ်လိုမျိုး incentive တစ်ခုပေးရအောင် volunteer လုပ်အောင်လို့လေဘယ်လိုလုပ်ရင်ကောင်းမလဲဆွေးနွေးရတာပေါ့နောက်ပိုင်းကျရင်ဟုတ်ပြီအခုလို့ဆို volunteer ဘယ်လိုလုပ်မလဲ orthogonalization ခဏခဏမြင်မှုရနော်ဒါဆိုသင်္ချာ class မှာလည်းမြင်မှုရနော်လို့ဆိုတော့ဘာလို့ထင်လဲပြီးတော့ဒီလေကားမှာဘယ်ဟာဘယ်လိုလုပ်ရမလဲဆိုပြီးပြောပါလားဝိဝမ်မှာလေပြီးတော့မြေကွန်မြူနတီလဲဆိုဒီအရင်ဘက်ကဆိုရင်တော့တရားလက်ထောက်မယ်ဘယ်သူလုပ်ချင်လဲဘယ်သူ volunteer လုပ်ချင်လဲအဲ့ဒါဆို volunteer ပို့သဘောကြတယ်ပေါ့နော်နာမည်ခွာတော့မိုက်ပါ volunteer လုပ်တမ်းပါညလေးတို့မချိန်ကြပါနဲ့မချက်ကြပါနဲ့ကိုယ့်လူချင်းကို come on you can do it အဲ့လေးထောက်မယ်တရားလက်ထောက်မယ်လက်မထောက်ရင်လည်း yes လို့ပြောလို့လည်းရတယ်ပေါ့နော် yes လည်းရှိရယ် no လည်းရှိရယ် go slower go faster ပဲရှိရယ်ဆိုတော့ကစောင့်နေကြတယ်တရားနဲ့စောင့်နေကြတာ okay ဟုတ်ပြီမောင်လေးတက်ထွန်းဆွေပြောမယ်တဲ့ဒီအဲ့ရတော့ तू ကဒီလိုကျွန်းနေလောက်တဲ့အချိန်လို့ပြောမှာဟုတ်တယ်အဲ့ဒီအချိန်မှာဘယ်လိုပြောမလဲတခြားတစ်ခုကိုမထိခိုက်ဖြစ်နေဘူးနော်ကိုကျွန်းနေလောက်ချင်တဲ့အရာကိုပဲကောင်းကောင်းကျွန်းလို့ကြားနိုင်တဲ့ဟာကိုပြောချင်အဲ့လိုနားလေပါ orthogonalization ဆိုတာအဓိကသူဥပမာအနေနဲ့ကအဲ့လိုမျိုးအဲ့ဆိုရင်တော့ two dimensional plane အနေနဲ့ပြပြီးတော့မှတကယ်လို့ပေါ့နော်အဲ့ထဲမှာဆိုရင်အောက်ဆုံးမှာ45 degree တက်သွားမယ်ဆိုရင်ပေါ့နော် dimension နှစ်ခုလုံးမှာတက်ရောက်တဲ့ဟာမျိုးပေါ့အမှုဆိုမကောင်းဘူးပေါ့အဲ့ကြတော့ဟိုကတချို့အချိန်တွေမှာတခြား data တွေကိုမထိခိုက်ဖြစ်တယ်ပေါ့နော်ကိုကျွန်းနေလုပ်ချင်တဲ့အရာကိုပဲကျွန်းနေလုပ်တဲ့ဟာမျိုးပြောချင်တယ်နားလေโอเคပါကျေးဇူးတင်ပါတယ်ကိုတော့ဘယ်လိုမြင်လဲဖြေလေးကိုတော့ကျင်းနှမှုရှိရလားစိတ်ကျင်းနှမှုရှိရလားကိုတော့ရေဆရာအော်ရ yes ဘယ်လိုရ yes ဆိုဆရာတော့ yes ပါတယ်ဆရာတော့ yes ပါလားဆရာတော့ကိုတော့ yes ပါတယ်ဘောင်းလေးတော့ yes ပေးပါတယ်ဟုတ်ပါပြီရသားတယ်နော်အေးဟုတ်ပါပြီ Okay အဲ့တော့ဒီမှာပေါ့ဒီမှာဆိုတာဒီကိစ္စပဲပြန်ပြောရမှာဒီမှာဆိုတော့ဒီပေါ့ step နှစ်ခုရှိရပါတော့အရင်ဆုံးပထမဆုံးကိုပြစ်ချင်တဲ့ target ပေါ့ကိုလိုချင်တဲ့ဒီ target ကိုတော့အရင်ဆုံးနေရာရွှေ့ရမယ်ပေါ့ဥပမာဒီနေရာထားမလားအလဲထားမလားဒီဘေးထားမလားပေါ့နော်အဲ့ဒါကိုရောလို့မရဘူးပေါ့ဒီ aim the target နဲ့ place the target ဆိုတာplace ကကြတော့ဒီ port တစ်ခုလုံးကိုသူကဟိုတနေရာဆိုတနေရာလေးထားပါ aim the target ကကြတော့ဒီအလဲတက်ကိုဟိုထိအောင်ဘယ်လိုပြတ်မလဲပေါ့နော်ပြောချင်တာဒီ accuracy ကိုဘယ်လောက်ထိကောင်းအောင်ပြတ်မလဲပေါ့နော်အဲ့လိုမျိုးပြောသွားတယ်ပြီးတော့ပေါ့နော်ဟိုဒီ error metric အကြောင်းလဲဆရာဒီစိတ်ပူပြောရတယ်ပေါ့ပြီးတော့okay ဒါဟိုပြောစရာတိတ်တော့မရှိပါဘူးပြီးတော့ဒီ orthogonalizing နဲ့ပြန်ချိန်ထားကြပါတော့ဒီ
ဒီပေါ့ဒီ place the target ဆိုပြီး knob တွေရှိတယ်ဒီမှာ knob တွေရှိပါတော့အဲ့ knob တစ်ခုနဲ့တစ်ခုဟို effect မဖြစ်ဘူးเนาะဟိုတစ်ခါပြောင်းမဲ့ဆိုတိုင်းကျွန်တော်ဒီ knob တစ်ခုချင်းစီကိုတစ်ခါစီပြောင်းအောင်ပေါ့နော်ပြီးတော့ဒါ place the target ပြီးသွားပြီဆို aim the target ကိုဒီ knob တွေကိုကျွန်တော်တို့ပြောင်းအောင်ပေါ့နော်လို့ပြောပါတယ်ကျွန်တော်အခုဒီဘာပြောရလဲဆိုတော့ဒီ having evaluation metric နဲ့ဒီ depth set ကကျွန်တော်တို့ပေါ့နော်ဒီ pair classifier ပိုကောင်းလဲမကောင်းလဲဆိုတာခွဲခြားပေးနိုင်တယ်ပေါ့ပြီးတော့ဒီ unit ရဲ့ဒီအထီးကလည်းပေါ့နော်ဘယ်ချိန်ကြရင်ကိုကဒီ depth set နဲ့ဒီ evaluation matrix ကိုမကြည့်တော့ဘယ်နဲ့ပြောင်းကြည့်ရမလဲဆိုတော့လေဆရာဒီ anti bond နဲ့ပြတော့ပေါ့နော်ဥပမာဆိုဒီမှာဆိုလဲဆရာတော့ example တစ်ခုပေးသွားတယ်ပေါ့နော်ဒီပုံမှာကျတော့ကိုဒီဒီဘောကို train ထားတဲ့ပုံနဲ့ကြောဒီ high resolution ပုံဒီမှာဥပမာဆိုကိုကဘယ်ကယူရမှန်းမသိတော့ကိုကပုံကောင်းလေးသွားယူမိလိုက်တယ်ပေါ့ဒီဒီ pixel ရလုံးဝကောင်းနေဟာဒီဥပမာဒီ pixel bay တို့ and splash တို့ဆိုအဲ့အပုံဆိုတော်တော်လေး resolution ကောင်းတယ်ပေါ့နော်တခြားလည်းဒီ edit တွေလုပ်ထားတယ်ပေါ့အဲ့အပုံတွေတော့လုံးဝသွားမယူသင့်ဘူးပေါ့နော်ဟိုပြီးတော့အကဲ user ထည့်လိုက်ကိုကတော့အဲ့ပုံကောင်းကြီးနဲ့ trainer လိုက်ပုတ်ပါဒါပေမဲ့ user ထည့်လိုက်တော့ပုံကမကောင်းတဲ့ပုံတွေ resolution နေတဲ့ပုံတွေဖြစ်နိုင်မယ်ပုံကအမျိုးစုံဖြစ်နိုင်မယ်ဥပမာအကြောင်းကဒီမှာဆိုတန်းနေတဲ့ပုံလေးထည့်တာတို့ဘာလို့ကျွန်တော်တို့ဒီ memes မှာတွေ့ရတဲ့ဒီကြောင်မျက်နှာလေးပုံထည့်ရပါလို့ဆိုအဲ့လိုဒီပေါ်မသိတော့ဘူးပေါ့နော်အဲ့လိုကြာရင်ကျွန်တော်တို့ဒီပေါ်ဒီ depth set နဲ့ဒီ evaluation matrix ကိုကျွန်တော်တွားပြီးပြောင်းအောင်လို့ပြောရမယ်ပြောင်းလဲဆိုတော့ကျွန်တော်တို့ depth set ဆိုရင်ကျွန်တော်တို့တခြား image ပေါ့နော် resolution နည်းနည်းနှိမ့်နဲ့ဟာတော့ train ရမယ်ဘယ်လုံး resolution ကျွန်တော်တို့ဘယ်လောက်လဲဆိုတော့ဒီပေါ်300လောက်ပေါ့နော်အဲ့လောက်ဟိုရပြီပေါ့တော့ portrait ပုံကြီးလေမလိုဘူးပေါ့နော်ကျွန်တော်တော့ဟိုလောက်ထိနားလဲဒီ view နဲ့ပတ်သက်ပြီးတဲ့ဒီဟာချင်းပတ်တဲ့ nation မအောင်ကလေးပို့ရှုပ်ပို့ရှင်းအောင်လို့လေရုံးကနေတော့ခုန example နဲ့တော့ consistent တူရိုးမလေးတော့ LS တော့မြင်နေပေါ့နော်ကိုကဘယ်ဟာကို optimize လုပ်ချင်လဲဒီဥစားပေါ့နော်သူဒီ customer ကဒီဘယ်ဟာလိုချင်လဲပေါ့ customer အဓိက user ပေါ့နော်ဒီမှာဆို user ကိုသူအဓိကပြောတာဖြစ်တဲ့အတွက်နောက်တစ်ခုကဒီ LS တည်တဲ့အတိုင်းပေါ့နော်ကို train လုပ်ထားတဲ့ဟာတွေကလုံးဝကောင်းကန်းရိုက်ကြတဲ့ပုံနဲ့ train ထားပြီးတော့မှကိုကတက်ချင်လိုမျိုးဘွားနေတဲ့ပုံနဲ့တော့တက်ချင်တော့လည်းမဟုတ်ပြန်ဘူးပေါ့နော်အဲ့ဒါမျိုးလေးပေါ့ဒီ distribution တွေပါအရင်ဘက်ကလည်းတို့ပြောရပါပဲအဲ့ဒါလေးလည်းအုံနောက်လေးရှိသိချင်တယ်ပေါ့နော်ကိုက model ကိုသူကမပေးခင်မှာကို data shuffle လုပ်ထားပေါ့နော် data လေးရောနှောတာပေါ့နော်အားလုံးလိုပါအောင်လို့ပေါ့နော် back bound ဆိုတာပါအောင်လို့လေအဲ့ဒါလည်းအရေးကြီးတယ်ပေါ့နောက်တစ်ခုကဒီမှာသူပြောတာကိုယ့်ရဲ့ဒီ example ပေါ့နော်ဒီ error သူခုန example နဲ့ခက်စင်လို့လည်းမြင်ပါတယ်အရင်တော့ကိုယ့်ရဲ့ဒီ criteria ကိုယ့်ရဲ့ decision criteria ဘယ်ဟာလဲပေါ့နော်ဒီခါကျရင် community ခုနကမတူတဲ့ဟာတွေရှိရပေါ့နော်ဒီ same method same machine learning model ကိုသုံးလို့ရတယ်ဆိုပေမဲ့လည်းပေါ့နော်သူတို့တယောက်နဲ့ expectation မတူတဲ့ခါကျရင်ကိုယ့်ဘက်ကလည်းလုံးဝ flexible ဖြစ်ရမယ်ပေါ့နော်ကိုပြောင်းတင်ပြောင်းရမယ့်ဟာမျိုးတွေပြောတယ်လို့အဲ့ဒါမြင်နေပေါ့နော်ကိုတော့ထပ်ပြောချင်နေတာကိုတဲ့ကိုစောquestion လေးရှိမိမယ်เนาะဒီဟာလေးနဲ့ပတ်သက်ပြီးနည်းနည်းရှုပ်တာဖြစ်ပါစေ question လေးရှိမိပါလို့เนาะဒီကအရင် theory နဲ့တော့များတယ်ပေါ့နော်ဒီဟာ programming တော့မဟုတ်ဒီ course ကကြာလုံးဝသူကဒီတိုင်းဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလေးလုပ်တင်တယ်ပေါ့နော်ဘယ်လိုပြဿနာတက်လာရင်ဒီဘယ်လိုလုပ်ပေါ့နော် test နဲ့ test တွေဘယ်လိုကလေးအဲ့လိုမျိုးဟာလေးပုံများတယ်ပေါ့နော်ဘယ်လို structure လုပ်ရမလဲဘယ်လိုတည်ဆောက်မလဲပုံစံမျိုးပြောတာဖြစ်တဲ့အတွက်လေနည်းနည်း concept လေးတွေတော့များတယ်ပေါ့နော်နည်းနည်းသိခံပေးပါလို့နည်းနည်း boring ဖြစ်နေတယ်နော်ဟုတ်ပါပြီကိုတက်ပြောကြရှိလားကိုတက်ရှိတယ်ညီမရဒီမောင်လေးညီမလေးတို့ question မေးတက်ရှိလားအားလုံးအဆင်ပြေကြလားဒါရင်နောက်ဗီဒီယိုတစ်ခုကဘယ်နည်းနည်းကြာအောင်လဲနောက်ဗီဒီယိုတစ်ခုကဘယ်နည်းနည်းကြာအောင်ပါလဲမကြာဘူး like 5 minute 6 minute အဲ့လောက်တည်းပဲကျွန်တော်ဒီလောက်အဲ့ဒါနောက်တစ်ခုလောက်တော့နောက်တစ်ခုတော့သွားအောင်နော်အဲ့ဒီ one human level performance ဆိုတဲ့ဟာလေးချက်သွားအောင်နော်ဒီဟာလေးပြန်လုပ်ပြီးတော့ create question မေးပြီးတော့လည်းဆိုအန်အောင်နော်ဒီဟာလေးနောက်ဟုတ်โอเคကျေးဇူးပဲနော်မောင်လေးကိုထုတ်မေးကြရှိနိုင်နော်ကိုထုတ်မေးမလို့မေးကြရှိတာကိုထုတ်ရင်အဲ့ဒါမကြောက်大概去年搞的，我没有项目，主要不能做的，那都是拿对的话，你大概去哪里呢？就是时间目标问题一样。Alex နားလည်းဘယ်လိုပြောကြည့်မယ်နော်မောင်လေးခုနမေးတဲ့ question က target ကဘယ်လိုရွှေ့နေတာလဲရွှေ့လိုက်တော့ accuracy ပြောင်းရဲ့လားအဲ့ဒါမျိုးလားမောင်လေးမေးလိုက်တာ Alex နည်းနည်း clear မဖြစ်လို့နော်ဟုတ်လားဟုတ်တဲ့လို့ပါအောင်သူကပြောချင်တာဒီက target ကဘာလို့ရွှေ့နေရလဲပေါ့နော်ဘာဖြစ် place target ဖြစ်တာဖြစ်တဲ့အတွက်ဘာဖြစ်လို့ target ကိုသူကရွှေ့နေရလဲတိတ်ပြီးနည်းနည်းရှုပ်နေသလားလို့လက်ဆက်
question လို့သိနားမလဲဒါကိုတက်နားလေလား တကယ်အော်ဆိုပဲလိုက်ဆိုရင်ကွာကျွန်တော်တာကရွှေ့တယ်ခုနကကိုပြရင်ပြောသလိုသူရဲ့ accuracy ကလက်ကြောင်းတယ် accuracy လိုက်ကြောင်းကြမလို့ပေါ့နော်ဟုတ်ပြီပြီးတော့ အဲ့တော့ကျွန်တော်မတက်တော့လေ အဲ့ဒါကလည်းပြောချင်တာ ရှောက် ကိုသုံးမယ်ဆိုရင်ပေါ့နော် तू ကတခုပဲ live ရွှေ့နေတာဖြစ်တဲ့အတွက်တခြားဟာတွေသိမပြောင်းသွားပုံစံမျိုးပေါ့ဒါပေမဲ့ accuracy တော့ပြောင်းမယ်လို့အဲ့တော့မြင်နေပေါ့နော်ကိုတက် तू သိနာမရှင်းကိုတက်ရှင်းလားကိုတက်ကိုစောရှင်းလား ဟိုကျွန်တော်မေးခွန်းကိုမရှင်းတာမေးခွန်းရှင်းဖြေပေးလို့ရမယ် အဲ့ဒီရှုံနေသလားမေကောဒါရ Alex ပြန်ပြောမယ်နော်ကိုထွေး place the target နဲ့ aim the target ကိုလောက်ပါလဲမြင်လား ဟာ ဟောအဲ့ဒါက तू ကဒီပေါ့ဒီ video ထဲမှာ तू ရှင်းသွားတယ်ပေါ့နော်ဒီဥပမာလေးနဲ့ပေါ့ तू ကအဆိုလိုချင်တာကဒီပေါ့ဒီဥပမာဆိုရင် तू ကပေါ့နော်ဒီအဲ့အဖွဲ့တစ်ဖွဲ့က तू က trainer ကပေါ့ဒီကြောင်နဲ့ခွေပုံမှာနော်ဒါပေမဲ့ဒီနိုင်ငံမျိုးစုံဟာ तू က trainer ပေါ့ဒါပေမဲ့ကျွန်တော်ဒီ depth set ကိုကျွန်တော်ဒီပေါ့ဒီနိုင်ငံဒီ၄ခုလောက်ပဲယူမယ်ဆိုပြီး तू ကဆုံးဖြတ်လိုက်တယ်နောက်တစ်ခုကျတော့ကျွန်တော်ဒီအောက်က test set အတွက်ကျတော့ကျွန်တော်ဒီအောက်က၄ခုဆိုပြီးတော့ तू ယူသတ်မှတ်လိုက်တဲ့အချိန်မှာ तू ကဒီအဲ့တော့ဗျာကျွန်တော်ဒီ model က train တဲ့အချိန်မှာပေါ့နော်ကို target နဲ့ကိုကတော့မှန်နေရမယ် depth set တော့ accuracy ကကောင်းနေဒါပေမဲ့ test set လည်းကျွန်တော် accuracy လုံးဝမှားတော့ဘာလို့လဲဆိုတော့ကျွန်တော်ကဒီ same distribution တွေကသူကထွက်လာတာမဟုတ်ဥပမာဆိုဒီပေါ့ဒီ target လေးကိုကျွန်တော်တို့ဒီဘက်ကိုသွားရွှေ့လိုက်တာပေါ့နော်ရွှေ့လိုက်တယ်ဆိုတာ test set အတွက်သွား train တော့မယ်လို့ပြောကြည့်တယ်အဲ့ဒီအချိန်နဲ့ကျွန်တော်တို့ဒီပေါ့ဒီ depth set plus ဒီ metric accuracy မှားနေပါအဲ့တော့သူမှလည်းပြောရပါတယ်တကယ်ကျွန်တော်တို့ဒီရှုမဲ့ဆိုရင်လည်းဒီ same distribution တွေအားကိုပဲဟိုအဲ့အောင်မှဒီ random shuffle လုပ်ရမယ်ပေါ့နော်ဒါကဟို place ဒီ target ရဲ့ဟာကိုပြောတာပေါ့ဒီ aim the target ကကျတော့ဒီကိုယ့်အကိုဒီတစ်ခုချင်းစီကိုဒီ train တဲ့အချိန်မှာလုပ်တဲ့ဟာကိုပြောတာ train တဲ့အချိန်တော့ကျွန်တော်ဒီ accuracy ကိုဘယ်လောက်ပါ%ပေါ့နော်ဒီ depth set trainer ဆို accuracy ကကျွန်တော် target ထားလိုက်ပေါ့95လောက်ရအောင် train မယ်ပေါ့ဆို train ရတာပေါ့အဲ့လိုသူက aim the target လို့ပြောတာဟို place ကကျတော့ဒီနေရာပြောင်းပြီး trainer ပေါ့ဥပမာဆိုဒီ test set ကိုပြောင်းပြီး trainer လို့ပြောတာလို့ကျွန်တော်ထင်တယ်မေးတဲ့ question answer မရသလားလို့ကိုတက်လောက်ပါ ဟိုကိုစောမင်းပြောအောင်လား sorry ကျွန်တော်ဟိုမပိတ်ထားဆိုကြားလားမသိဘူး ဟုတ်ကဲ့ ဟုတ်ကြားတယ် နော်ဟိုလေဟိုဆိုကျွန်တော်ခုနအဲ့ညီလေးမေးတဲ့ပုံကိုကျွန်တော်ထောက်ပြပါလားနောက်လည်းပုံတစ်ပုံရှိသေးတယ်လေအဲ့ဒီအားလောက်ကို အဲ့မှာသူအဲ့တော့မေးတာဒီမှာဟိုကျွန်တော်တို့ orthogonalization နဲ့ဒီကောင်နဲ့ဘယ်လိုဆက်ဆက်လဲဆိုတော့သူကတဲ့ခုနကျွန်တော်တို့ဆိုလိုတာကသူကခုနကကျွန်တော်တို့ပြောတယ်လေဒီအကြောင်းပုံတွေကိုခုနကဒီ class square တဲ့အချိန်မှာကျွန်တော်တို့ဒီ photo image တွေပါခဲ့လို့ရှိရင်ပို့ပြီးတော့ဒီကောင်ကဟိုစိုးတဲ့ဘက်ကိုသူကဖြစ်စေနေတာဟိုအဲ့သဘောတရားကိုကျွန်တော်ကဒီ orthogonalization တွေနဲ့တွက်မယ်ဆိုလို့ရှိရင်လည်းသူကအဆင့်အဆင့်တွေနဲ့သူကပြောလို့ရတယ်အဲ့ပထမအဆင့်ကဘာလဲဆိုတော့ကျွန်တော်ဒီသူ့ရဲ့တိကျမှုမထစ်ကိုကျွန်တော်ကတိုင်းတာကိုတိကျမထစ်ကိုတိုင်းတာဘာနဲ့တော့တူလဲဆိုလို့ရှိရင်တဲ့သူပြောရတယ်ဒီမှာ place target တဲ့ဒီ target ကိုသူအမှန်ကန်အောင်ထားနေတော့တူတယ်ကျွန်တော်က target ကိုမှန်ကန်အောင်ထားတဲ့အပြင်ဒီမှာသူပြောတာကဒီ target ကိုရအောင်ဘယ်လိုပြစ်မယ်ဆိုတော့လုံးဆောင်ချက်တစ်ခုကသူကထပ်ထည့်ရတယ်ဆိုလိုချင်တာကကျွန်တော်တို့ဒီခုနပြောတဲ့ target ကိုဒီထားတဲ့ function အပြင်ခုနဒီ target ကိုဘယ်လိုပြည့်အောင်ဘယ်လိုရအောင်ပေါ့နော်ရအောင်ဘယ်လိုတိကျအောင်ဘယ်လိုဖြစ်ဟိုမှာဆိုလို့ရှိရင်တော့ तू ကတော့ဒီကြောင်တွေကိုခွဲခြားတဲ့အပြင်ပေါ့နော်ကျွန်တော်ကခုနပြောတဲ့ဒီ mono image တွေပါလို့ရှိရင်တော့ပို့ပြီးတော့စိုးရတဲ့အခြေအနေကိုဖြစ်စေခြင်းတယ်သူ့သဘောတရားအဲ့ဒါကြောင့် तू ကဆိုလို့ကျွန်တော်ဒုတိယအဆင့်အနေနဲ့ तू ကအဲ့လိုမျိုးဟို accuracy တော့ကောင်းတာပဲဒါပေမဲ့ကျွန်တော်ကဒီ photo image တွေကိုကျွန်တော်ကပါလာမယ်ဆိုလို့ရှိရင်ပေါ့နော် तू ကအရန်ကိုစိုးရတဲ့ classifier အဖြစ်သတ်မှတ်စေခြင်းတာဒီမှာလည်းအဲ့လိုပဲ तू ကဟို target ကိုချိန်တာကတစ်ပိုင်းနောက်တစ်ခုကအဲ့ target ကိုဘယ်လိုရအောင်ပြင်မှာဆိုလိုတာပုံရိပ်ကိုဟိုကျွန်တော်ဒီ result ပြတဲ့အချိန်မှာကောင်းအောင်ကျွန်တော်ကဟိုလုပ်တာတစ်ပိုင်းနှစ်ပိုင်းရှိတယ်အဲ့ကြောင့် तू ကဒီမှာလေး orthogonalization လုပ်မယ်ဆိုလို့ရှိရင် orthogonalization ကခုနကျွန်တော်ပြောပါတယ် သူ clock ကလေးနဲ့ညှိတယ်လို့ပဲကျွန်တော် clock လည်းညှိရတယ်ဆိုတော့ target ကိုထားတဲ့ဒီခုနပြောတဲ့ဟိုဘယ်မှာထားမယ်ဆိုတဲ့နေရာလေးကိုလည်းကျွန်တော်ညှိရတယ်ပြီးလို့ရှိရင်အဲ့ target ကိုဘယ်လိုရအောင်ပြင်မယ်ဆိုတဲ့ဒီ function လုပ်ဆောင်ချက်ကလေးကိုကျွန်တော်ကအဲ့ function လေးကျွန်တော်ညှိရတယ် तू ကဒီနှစ်ခုကို तू ကဟိုနှိုင်းရှင်ပြတာပေါ့နော်ကျွန်တော်ကဒီအဲ့လိုပဲကျွန်တော်နားလေတာပေါ့အဲ့ကြောင့်ဒီမှာလေးသူ cost function မှာဒီ w parameter လေးတစ်ခုပို့ပါလာတယ် w က weight metric ပေါ့အဲ့ w ကခုနကသူပြောတဲ့တကယ်၍သာကျွန်တော်တို့ဟိုသူကဒီ
classification ခွဲတာတော့ကောင်းခွဲမှာအမှန်တယ်သို့တော့ခုနပြောတဲ့ဒီ photo image တွေကို तू ကပို့ပြီးတော့တစ်ခါလေးပေါ့နော်မှားပြီးတော့ခွဲလို့ရှိရင်ဒီကောင်းရဲ့ classifier အရင်ဆိုးတော့ဖြစ်ပေါ်စေဖို့ तू အဲ့ဒီ w parameter လေးနဲ့ तू ကထိန်းညှိထားတာပေါ့ဆိုလိုချင်တာကဘာလဲဆိုလို့ရှိရင်အဓိကပထမတစ်ချက်ကကျွန်တော်က target ပုံရိပ်ကိုထားတာတစ်ပိုင်းပြီးလို့ရှိရင်သူ့ကိုဘလို့ပေါ့နော်ဘလို့ခေါ်လဲဘလို့ရအောင်ပြအောင်ဘလို့ထိအောင်မှုပိုကောင်းအောင်မယ်ပေါ့နော်အဲ့လိုတာတစ်ပိုင်းအဲ့နှစ်ခုကို तू ကပြောတော့ဒီ automation ဆိုအဲ့နှစ်ခု तू ထိညှိဖို့လိုရတယ်ကျွန်တော်တို့ဒီ classifier ကလေ तू ကကျွန်တော်နားလေတာအဲ့လိုမျိုးဒီအပိုင်းလေးမှာလို့ပေါ့ကိုတက် Hello ဟုတ်ကြားပြီဗျဟိုဟာလေနောက်တစ်ခုကသူကauto generalization ဆိုတော့ညညမတို့သိရတဲ့အတိုင်းပဲတစ်ခုစီလောက်တာပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ကိုတို့ကplace the target ကိုထားရဲဆိုတော့အဲ့ဒီဥစ္စာကသူကdistribution set နဲ့သွားပြီးတော့ချိန်တာလေဆိုတော့ကိုက distribution set တွေကိုမှန်မှန်ကန်ကန်ပြတယ်ဥပမာကိုတို့ပြိုင်ပွဲမဝင်ခင်တော့ဒီမြပြစ်တဲ့ပုတ်ကြီးကအမြင်တစ်မျိုးမှလောက်ထားတယ်တကယ်ပြိုင်ပွဲဝင်ကြတော့အမြင်ကနောက်တစ်မျိုးဆိုရင် player နည်းနည်းသူ့ရဲ့ skill နည်းနည်းကျသွားနိုင်တာပေါ့အဲ့တော့ distribution set ကို use ဆိုင်ဖို့ test set ကို use ဆိုင်ဖို့သူပြောတာပေါ့နော်အဲ့ဒါပေမဲ့ဒီဥစ္စာကလေဒီ undo နိုင် course ကိုလေ့လာကြည့်တဲ့အခါကျတော့သူကဘာဖြစ်လဲဆိုတာလေဆိုကြပါစို့ V1 မှာပေးရဲ့ knowledge နဲ့ V2 မှာပေးရဲ့ knowledge ကမတူတခါကျရင် V1 မှာပေးရဲ့ knowledge က V1 quiz ပဲဖြေလို့ကောင်းတယ်တကယ် V2 ကိုသွားတက်သွားပြီးလို့ရှိရင် V1 ပြန်ပြီးသိကြရမှားတယ်ဒီမှာဆိုလို့ရှိရင်ကိုတို့က deviation set နဲ့test set နဲ့ distribution set တူရမယ်ပြောရတယ်ဒါပေမဲ့တကယ်နောက်ပိုင်း quiz တွေကျတော့မတူတဲ့ case တွေရှိတယ်ကွာကိုတို့ကဒီ set တွေအကုန် live စုတာတခါကျရင်မရဘူးဥပမာဆိုကြပါစို့ရှာပါပုံနေဆိုလို့ရှိရင်ကိုတို့ကအများကြီးမရဘူးအဲ့ခါကျရှိတဲ့ပုံတွေပဲ trade ပြီးတော့မှ deviation ကျတော့မှအဲ့ဒီရှာပါရတဲ့ပုံလေးတွေပဲdeviation set မှာတုံးပြီးတော့မှလိုအပ်တယ်လို့ light chain ပြီးတော့လုံးတယ်အဲ့ဒါတွေကအခုတော့ပိုင်း V2 ကျတော့ရှင် V2 မှာပဲဖြစ်ဒါမှမဟုတ် quiz ကျရင် chain တွေတွေ့တယ်အခုအဲ့ဒါအခုဖြေတော့လည်းအမရှိနေပါနောက်တော့မှတစ်ခါကျတချို့ဟာရဲ့ quiz ကနေပြန်ပြီးတော့ကိုလမ်းလောက်ရတာလည်းရှိရလေဟုတ်ပြီအဲ့တော့ဒီမှာဆိုရှင်ကိုတို့ကnumber 1ကိုတို့ deviation set တွေ test set တွေကိုတတိထားနောက်ပြီးတော့မှအဲ့ရလာတဲ့ပုံမှာမူတည်ပြီးတော့ကိုတို့ကtuning နေလို့ပေါ့ကွာ hyper parameter tuning တို့ parameter tuning တို့အဲ့လိုနည်းနဲ့ကိုတို့ရဲ့ဥစ္စာကို improve ပြအောင်တော့နောက်တစ်ခုက Brian နည်းနည်းအောက်တစ်ချက်ဆင်းပေးပါဒီမှာဆိုရှင်ညီလေးလည်းရေးထားတယ် if doing well on your metric and deviation set does not correspond doing on your application တော့ deviation set နဲ့ test set မှာကောင်းနေလို့ deviation set မှာကောင်းနေလို့တကယ် real application မှာတဲ့အဆင်ပြေမယ်လို့မဆိုလို့ဘူးเนาะတဲ့တခါကြောက်လို့ရှိရင် real case မှာတွားပြီး okay နေဆိုကြပါစို့ဒီမှာဆို algorithm 5% က B ကကိုတို့ရဲ့ဒီ training ကာလရော deviation ကာလရောသူက error တွေများတယ်လေဒါနဲ့ real လိုက်ကြောက်ရှင်သူကပို့ပြီးပေါ့ဟိုမှာကောင်းနေတယ်ကောင်းနေနိုင်ပဲတဲ့အဲ့တော့ကိုတို့က deviation set မှာတော့DPI 300လောက်တွေနဲ့ကင်ထားပြီးတော့တကယ် user တွေကြသူတို့ဖုန်းလေးတွေနဲ့ frame မချထားတဲ့ဖုန်းတွေteacher focus မဖြတ်တဲ့ပုံတွေနဲ့ကြတော့ water data တွေဖြစ်တာပဲဒါပေမဲ့ကိစ္စမရှိဘူးတစ်ခါကြာလို့ရှိရင်လည်းပဲအဲ့ water data ပုံတွေကိုကိုရီးယားဒုတိယတန်းစား class B ဖြစ် algorithm B ကပို့ပြီးတော့ပို့ပြီး evaluate ဖြစ်နေနိုင်တယ်အဲ့လိုချိန်ကြလို့ရှိရင်တော့ mean metric တွေ deviation test တွေကိုပြောင်းလဲဖို့တော့စဉ်းစားတင်နေပါတော့ဒီဥစ္စာကိုV2 quiz မှာ change တွေတွေ့ပါလိမ့်မယ်အခုတို့ကဥမာညညမှာတော့ဒီမှာခုနဟာပဲပြောပဲ training set မှာဆိုလို့ရှိရင်သူကဘာဖြစ်လဲဆိုတော့training set မှာကိုတို့ကပုံတသိန်းရတယ်ဆိုတော့เนาะအဲ့ပုံတသိန်းရတယ်ကိုတို့တခြားနီးနဲ့ရှာလို့ internet ကရှာလို့ရပါကွာတကယ် deviation မှာကြာကိုတို့ကတကယ်ဓာတ်ပုံဟာပေါ့နော် CCTV တို့မဟုတ်ကိုတို့ဖမ်းကျင်တဲ့ကောင်ရဲ့ပုံစောင့်ပြီးတော့ကြည့်ပါဆိုတော့တေးကြတယ်အဲ့ data ကိုတို့မှာ1000လောက်ပဲရပါ1000လောက်ပဲရဆိုတော့ကိုတို့ငကိုထင်တာအဲ့1000နဲ့ခုနကကိုတို့တသိန်းနဲ့ပေါင်းပြီး train မယ်လို့ထင်လိုက်တာမဟုတ်သူကဘာလဲဆိုတော့မင်းတသိန်းနဲ့ပဲ train လာတဲ့ရလာအဲ့မှာသူ့မှာ weightage တွေတန်ကြီးတွေရလာတော့ရလာလို့ရှိရင်သူထားပလိုက်စေ deviation ကြတော့မှခုနညီတို့ညီမတို့တကယ်ရတဲ့ပုံနဲ့စမ်းကြည့်လိုက်အဲ့လိုဆိုရှင် error တစ်ခုထွက်လာအဲ့ error accordingly လိုက်ပြင်ပါကွာတော့အဲ့ချိန်ကျလို့ရှင် training error မှာတော့တက်ကောင်းတက်သွားမယ်ဒါပေမဲ့ဘာဖြစ်လို့ဆိုတော့ကိုက deviation မှာရှိတဲ့တန်ဖိုးအတီယူပြီး training ကိုနည်းနည်းလိုက်ပြင်ထားတဲ့အတွက်training မှာတော့ loss တွေနည်းနည်းများကောင်းများမယ်ဒါတော့ deviation မှာအဆင်ပြေသွားလိမ့်မယ်ဒါကဘာလဲဆိုတော့ကိုရတဲ့ data တွေကဘယ်လိုခေါ်မလဲ
homogeneous မဖြစ်တဲ့ကိစ္စပေါ့ source တွေကမတူဘူးပါဥပမာဆိုကြပါစို့ကြောင်းပုံဆိုကအတိကအခုခေတ်ဆိုပါ internet ကပဲရှာတယ်တကယ်တော့ပုံလိုက်ရနေဘယ်လောက်ရမှာမပုံနေရဟုတ်တယ်မလားအဲ့လိုမျိုးကိစ္စကြီးကြာလို့ရှိရင်ဒီအခု one to chain deviation test ကလည်းအဲ့လိုပဲပေါ့နော်ကို train တော့ high resolution နဲ့ train နဲ့ real life မှာကျတော့ blurry တွေမကောင်းတဲ့ပုံတွေရလို့ရှိရင်လည်းစိတ်မပြတ်နဲ့ကိုလိုအပ်လို့ရှိရင် deviation test တွေကိုလိုက်ပြီး chain ကိုပို့ပါတယ်တဲ့အဲ့လိုပို့နားလဲပါတယ်ဟုတ်ကဲ့ပါသူတမတယ်မောင်လေးကိုထွေးမောင်လေးနားလေလားမောင်လေးမေးချင်တဲ့ question answer အဖြေရပါသေးရဲ့လားဟုတ်ကဲ့ဒါမှလည်းပြန်နောက်တစ်ခုကြည့်အောင်နော်ဗီဒီယို9မိနစ်ပြန်ကြည့်အောင်နော်နောက်တစ်ခုကြည့်အောင် In the last few years, a lot more machine learning teams have been talking about comparing the machine learning systems to human level performance. Why is this? I think there are two main reasons. First is that because of advances in deep learning, machine learning algorithms are suddenly working much better. And so it's become much more feasible in a lot of application areas of machine learning algorithms to actually become competitive with human level performance. Second, it turns out that the workflow of designing and building a machine learning system, the workflow is much more efficient when you're trying to do something that humans can also do. So in those settings, it becomes natural to talk about comparing or trying to mimic human level performance. Let's see a couple of examples of what this means. I've seen on a lot of machine learning tasks that as you work on a problem over time, so the x-axis time, this could be many months or even many years over which some team or some research community is working on a problem, progress tends to be relatively rapid as you approach human level performance. But then after a while, the algorithm surpasses human level performance, and then progress and accuracy actually slows down and maybe keeps getting better. But after surpassing human level performance, it can still get better, but performance, the slope of how rapidly accuracy is going up, often that slows down. And the hope is to achieve some theoretical optimum level of performance. And over time, as you keep training the algorithm, maybe bigger and bigger models on more and more data, the performance approaches but never surpasses some theoretical limit, which is called the Bayes optimal error. So Bayes optimal error, think of this as the best possible error, in that there's just no way for any function mapping from x to y to surpass a certain level of accuracy. So for example, for speech recognition, if x is audio clips, some audio is just so noisy, it's impossible to tell what is in the correct transcription. So the perfect error may not be 100%. Or for cat recognition, maybe some images are so blurry that it's just impossible for anyone or anything to tell whether or not there's a cat in that picture. So the perfect level of accuracy may not be 100%. And Bayes optimal error, or Bayesian optimal error, or sometimes Bayes error for short, is the very best theoretical function for mapping from x to y that can never be surpassed. So it should be no surprise that this purple line, no matter how many years you work on a problem, you can never surpass Bayes error or Bayes optimal error. And it turns out that progress is often quite fast until you surpass human level performance. And it sometimes slows down after you surpass human level performance. And I think there are two reasons for that, for why progress often slows down when you surpass human level performance. One reason is that human level performance is, for many tasks, not that far from Bayes optimal error. You know, people are very good at looking at images and telling if there's a cat, or listening to audio and transcribing it. So by the time you surpass human level performance, maybe there's not that much headroom to still improve. But the second reason is that so long as your performance is worse than human level performance, then there are actually certain tools you could use to improve performance that are harder to use once you've surpassed human level performance. So here's what I mean. For tasks that humans are quite good at, and this includes
looking at pictures and recognizing things, listening to audio or reading language, really natural data tasks humans tend to be very good at. For tasks that humans are good at, so long as your machine learning algorithm is still worse than a human, you can get labeled data from humans. That is, you can ask hire humans to label examples for you so that you can have more data to feed your learning algorithm. Something we'll talk about next week is manual error analysis. But so long as humans are still performing better than your learning algorithm, you can ask people to look at examples that your algorithm is getting wrong and try to gain insights in terms of why a person got it right but the algorithm got wrong. And we'll see next week that this helps improve your algorithm's performance. And you can also get a better analysis of bias and variance, which we'll talk about in a little bit. But so long as your algorithm is still doing worse than humans, you have these important tactics for improving your algorithm. Whereas once your algorithm is doing better than humans, then these three tactics are harder to apply. So this is maybe another reason why comparing to human level performance is helpful, especially on tasks that humans do well, and why machine learning algorithms tend to be really good at trying to replicate tasks that people can do and trying to catch up to and maybe slightly surpass human level performance. In particular, even though you know what is bias and what is variance, it turns out that knowing how well humans can do well on a task can help you understand better how much you should try to reduce bias and how much you should try to reduce variance. I want to show you an example of this in the next video. Screenshot လေးပါရေးလိုက်အောင် ဟာလေးရပါတော့ bias နဲ့ variance lesson မှာလဲဆိုနည်းလေးတော့တီးခေါက်မိထားတယ်ပေါ့နော် high bias ဖြစ်တာတော့ high variance ဖြစ်တာတော့ဘယ်ဟာနဲ့ဘယ်လိုကြည့်ပြီးတော့ highest variance တွက်တာလဲလို့ဘာဖြစ်တယ်လို့ညာဖြစ်တယ်ဒီ base optimal ဘယ်ကောက်ကိုလုပ်လေအဲ့ဒါဆိုစောက်ကြမလဲဆိုတော့တရားဟောနေတာမနေ့ကလည်းစကုန်းရရှော့ပြီးတော့လေမင်းတဲ့ LS မောင်လေးအချိန်ကလည်းစာနေနဲ့ယူပေးတဲ့ပုံစံမျိုးလေးပေါ့နော်မနေ့စကုန်းရိုက်ပုံမလားရိုက်ပြီးသွားရည်လား hello သူပြောက်သွားတယ်အမှန်မှန်တော့ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့အဓိကကတော့ဒီဘယ်လိုပြောရမလဲအဲ့ဆိုဒီ machine learning model က train လုပ်တဲ့ခါကြရင်ပေါ့နော်ကိုယ့်ရဲ့ဒီ performance ကဘယ်နေရာရောက်နေပြီလဲပေါ့နော်အဲ့ဒါတစ်ချက်ပေါ့ကို human level performance တချို့ဟာလေးကြတော့ human နဲ့ compare လုပ်လို့ရတယ်ပေါ့နော် sorry Brian ကြည့်ရတာ तू ဘယ်လိုဖြစ်သွားလဲဆို connection ပျောက်သွားလားမီးပြတ်သွားတာတော့မသိဘူးပေါ့နော်အဲ့ဒါဆက်ပြောပေးလိုက်ပါမယ်အမှန်မှန်တော့ဒီ lesson မှာဆိုရင်အခု bias နဲ့ variance နဲ့စကားလုံးနှလုံးနဲ့ तू သုံးသွားတယ်ပေါ့နော်အဲ့ bias နဲ့ variance စကားလုံးနှလုံးက machine learning မှာအရန်ရေးပါတယ်ပေါ့နော်အဲ့ဆိုဒီ course 2မှာလည်းတေချာလေးတော့ပြောသွားတယ်ပေါ့နော်သူနဲ့ပတ်သက်ပြီးလည်းခဏ discussion ဝင်ကြတယ် bias နဲ့ပတ်သက်ပြီးတော့လေဘယ်လိုလုပ်ရမလဲဗာမယ်အများကြီးတော့ပြောကြတယ်ပေါ့နော်ဒီ bias နဲ့ပတ်သက်တာတွေ variance နဲ့ပတ်သက်တာအဲ့ဒီတွေ့တဲ့ခါကျရင်ဘယ်ကနေစတွက်လဲဆိုတာမျိုးပေါ့နော်ဒီခုန human level ကနေစတွက်တာလားကိုယ့်ရဲ့ model က bias များနေတာလားမများဘူးလားဆိုတာသိဖို့ဆိုရင်ပေါ့နော်ရကွယ်ဒီဘယ်ဟာနဲ့ base လုပ်ပြီးတွက်ကြရမလဲဒီမှာဆိုတော့ optimal ဘာဖြစ်တယ်ဆိုတဲ့ဟာ optimal ပါဆိုတာပဲ optimal machine ဆိုင်နော်လက်စဒီ course လေးလောက်ဖွင့်နေတယ်ပေါ့နော်ပြန်ပြီး at the same time Brian မရှိဆိုတော့ let's ထည့်လိုက်မယ်နော် sorry for the ကျွန်တော် line ကျသွားလားဟုတ်တယ်မောင်လေး screen ပျောက်သွားတယ်ဟုတ်လားကျွန်တော်ထင်တာပဲပြဿနာမရှိရ state ကိုပဲယူလိုက်မယ်ပြဿနာမရှိလို့နောက်ဆုံးလက်လာလေးရောက်နေပြီဆိုလေနော်အမှန်တော့ဒီမှာအဓိကပြောချင်တာဒီ week 3ရဲ့ဒီဘယ်လိုပြောမလဲဒီဟာပေါ့နော်ကိုယ့်ရဲ့ model က human level performance sorry နော် okay ကိုယ့်ရဲ့ level က human level performance နိုင်ရောက်နေပြီပေါ့နော်အဲ့လိုဆိုတော့ဘာလုပ်တင်လဲပေါ့နော်တကယ်လို့ကိုကတော့တကယ်လို့ဒီနေရာမှာဆိုတော့သူ့မှာတကယ်လို့ဒီနေရာရောက်နေတဲ့ခါမျိုးဆိုရင်သူ့မှာတခြား method လေးကိုလိုရမယ့် method လေးတွေရှိတယ်ပေါ့နော်ဒီလိုမျိုးကဖြစ်နေပြီဆိုရင်ကိုယ့်ဘက်ကလည်းကိုကအရန်ကြီးတော့လည်းခေါင်းရှုပ်စရာတော့မလိုဘူးလို့လည်းမြင်တယ်ပေါ့နော်ဒီဟာကြတော့ဒီမှာ base error လို့လည်းခေါ်တယ်ပေါ့နော်သူ base optimal error လို့လည်းခေါ်တယ်ပေါ့သူကကြဒီလောက်ပဲကိုလူတွေတောင်မလုံးနိုင်တဲ့ကိစ္စကိုကွာလူတောင်ဆိုရင်ကြောင်ကတချို့ဟာလေးဆိုဒီကဘာကြောင်မျိုးစားလဲလို့မခွဲနိုင်တဲ့ဟာမျိုးဆို model လည်းမခွဲနိုင်တာသူ့အပြစ်လို့ဘူးမှမြင်ကြမှာမဟုတ်ဘူးပြောချင်တာလူကိုယ်တိုင်ကအမှားကင်းတာမဟုတ်ဘူးကွာလူကိုယ်တိုင်ကလည်းမလုံးနိုင်တဲ့ဟာကို human နဲ့ compare လုပ်တဲ့ခါကျရင်သူက human နဲ့နည်းနည်းလေးတာရင်တာမယ်ဒါပေမဲ့ human ထက်မညံ့အောင်ပေါ့နော်အဲ့လိုမျိုးဟာမျိုးဆိုရင်ဒီဟာလုံးဝ acceptable ဖြစ်တဲ့ stage ပေါ့နော်အဲ့လိုမျိုးပြောလို့ရတဲ့ပုံစံမျိုးပေါ့ 100% တော့မဟုတ်ဘူးဒါပေမဲ့99 something ပေါ့နော်အဲ့လိုမျိုးရှိကောင်းရှိမယ်ပေါ့တချို့နေရာလေးဆို human ထက်နည်းနည်းလေးတာတယ်ဒါပေမဲ့ human ထက်တော့မညံ့အောင်ပေါ့နော်အဲ့လိုမျိုးဟာလေးဆိုရင်အဆင်ပြေတော့ပြီဆိုတဲ့သဘောပေါ့နောက်တစ်ခါဒီလိုကိုယ် model ကဒီမှာရောက်နေတယ်ဆိုပါဆိုပေါ့အဲ့လိုမျိုးဆိုကွာဒါheight ဒီနေရာမှာဒီလိုမျိုးနေရာမျိုးဆိုရင်ဘာခေါ်ပါလဲအဲ့ဆိုဒီဟာက
high bias ဖြစ်တာမြင်တယ်လို့အဲ့ဒါမြင်တယ်ကိုမဟာလားမသိဘူး bias နဲ့ variance ဆိုတော့နည်းနည်း confusion topic တွေပေါ့နော်တကယ်လို့မလို့ညီမလေး machine နဲ့ပြန်ကြည့်ကြပါတော့ဒီနေရာလေးမှာတကယ်လို့ရောက်နေတယ်ကိုယ့် accuracy ကကိုကဒီ human တွေကတော့ဒီလောက်လုံးနိုင်တယ်ပေါ့နော်ကိုယ့်ရဲ့ model ကလုံးဝဆဖြစ်တယ်ဆိုရင်နည်းနည်းတော့ပြဿနာတက်နေပေါ့နည်းနည်း high bias ဖြစ်နေပြီလို့မြင်ဖြစ်နေတယ်ပေါ့နော်အဲ့လိုဆိုတော့နည်းနည်းတခြားဘယ်လိုလုပ်ရမလဲဆို solution လေးတွေလည်းရှိတယ်ပေါ့နော် coach 2မှာဆိုတော်တော်လေးတော့ပြောသွားတယ်အဲ့အသေးစိတ်တော့နှုတ်ကြည့်တော့မမိဘူးပေါ့နော်ဥက္ကဋ္ဌတိတ်ချတော့မရှိတော့ဘူးပေါ့နော်နည်းနည်းကြာပြီဆိုတော့လေဟုတ်ပါပြီကိုတက်နည်းနည်းလုပ်မယ်ကိုတက်မမိတော့မယ်ပေါ့နော်ဆရာအားကိုပါလေလို့နော်အဲ့လိုကြားလောက်တယ်ကြားတယ်ကိုဟုတ်ဒီမှာဆိုလို့ရှိရင်အရန်ကြီးကြည့်တဲ့တကူကတော့အခုတို့စပြီးတော့မိတ်ဆက်ကိုတို့အတင်တမ်းအတက်ရရနော်ဒီတော့ဒါကို overfitting နဲ့high variance high bias တခါပြောတော့ကိုစောမင်းသူပြောပြတဲ့ဥစ္စာတစ်ခုရှိရပါအဲ့ဒါ bias error ဆိုတာလေအဲ့ bias error ဆိုတာ net bias ကြားဦးကြပါဘူး net bias probability မှာ theorem တွေမှာပေါ့အဲ့ BAY ရဲ့ဆိုတဲ့ဥစ္စာအဲ့ဥစ္စာဘာလဲဆိုတော့သူကလောကမှာအဖြစ်အကောင်းဆုံးသော error ပေါ့ဒီတက်တော့ပုံမကောင်းနိုင်ပါလူပဲဖြစ်ဖြစ်ပုံမကောင်းနိုင်တော့ဒီ bias optimal error တဲ့အဲ့တော့ bias error ဒီအနည်းဆုံးသောရနိုင်တဲ့ error အဲ့တော့သူကလူလို့လည်းမပြောချင်ဘူးmachine လို့လည်းမပြောချင်ဘူးသူကလူတွေကဘယ်လိုနေရာမှာအားသာလဲဆိုတော့အမြင်နဲ့ဆိုင်တဲ့ကိစ္စတွေဆိုအားသာတယ်ကွာဥပမာကြောင်တွေခွေးတွေဆိုလို့ရှိရင်ကြိုက်တယ်လို့လားကိုတော့ချက်ချင်းသိတယ်လုံးဝမှားပြီးတော့မရှိဘူးဟုတ်တယ်တော့ဒါပေမဲ့ကွန်ပျူတာရာကျတော့အဲ့လို vision CV ကိစ္စတွေမှာကျတော့ကွန်ပျူတာတွေကတိတ်ပြီးတော့အားကောင်းနိုင်မဟုတ်သူတို့မှာအသက်တက်လည်းမရှိရဟာလည်းစိုက်ပါပေါ့လေဆိုတော့သဘောကသူတို့အဲ့လိုဒီအားမကောင်းတတ်ဘူးဒါပေမဲ့သူတို့ကဘာမှအားကောင်းလဲဆိုတော့စိတ်ရင်းစရာတို့ structure data တွေကျတော့ AC ပဲသူတို့ရကြိုက်တဲ့ feature တွေကြိုက်တဲ့လောက်2000 3000နေအများကြီးတဲ့သူတို့မှန်ကန်လုပ်ပေးနိုင်တယ်ဒါပေမဲ့ unstructured data လိုမျိုးဘာဖြစ်လဲ unstructured data လိုမျိုးရုပ်တွေအတန်တွေကြလို့ရှိရင်တော့သူကအကောင်းကြီးမဟုတ်ဘူးတဲ့ဆိုတော့သဘောကအဲ့လိုကိစ္စမှာကြောလို့ရှိရင် base error ကလူရဲ့ error ကိုbase error ဆိုပြီး proxy အနေနဲ့ထားတယ်ဟုတ်ပြီ structure data တွေကြလို့ရှိရင်တော့သူတို့ရဲ့ performance တွေလူတွေပိုကောင်းတဲ့အတွက်သူတို့တွေက base error နဲ့နီးနီးနားနားကိုရနိုင်တယ်အဲ့တော့ကိုတခုပြောချင်တာ base error ကိုဘယ်လိုသိနိုင်လဲပေါ့နော်လောကကြီးမှာအနည်းဆုံးတော့ရနိုင်တော့အဲ့ဒါ3ညတော့မရဘူးပေါ့နော်အခါကျတော့ဥပမာဆိုလို့ရှိရင်အဲ့တော့ proxy ဆိုတာသိပါတော့ဒီမှာဆို computer science တော့များတယ်ဆို proxy ဆိုတာတဆင့်ကန်ပေါ့အဲ့တော့ base error ကိုကိုကတဆင့်ကန်ညှိုးမယ်ဆိုရင်တချို့ကိစ္စတွေမှာလူရဲ့ error ကိုbase error ဆိုပြီးတော့ညှိုးလိုက်တယ်ပေါ့လူကအကောင်းဆုံးဆောင်ရွက်နိုင်တဲ့ကိစ္စဆိုလို့ရှိရင် base error ဒီလူတိုင်းပဲလို့ပြောလိုက်တယ်တခြား structure တဲ့ကိစ္စမှာဆိုတော့ဒီ computer ကတော့ပိုကောင်းပါပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်accuracy မှာဆိုလို့ရှိရင် human အထက် base error ကိုနည်းနည်းလေးပို့ထားတာကိုတွေ့ပါလိမ့်မယ်ဒီဘက်မှာရှိတဲ့ဒီ curve ကကြတော့ကိုတို့ရဲ့ model ရဲ့ performance ကိုပြောတာပေါ့အဲ့သဘောကလူထက်တာကောင်းတာတယ်လူထက်တာတာလေးရှိမယ်ဒါပေမဲ့သူတို့ဒီတောင်မှာပဲ base error ထက်တော့မပိုတော့ပို့ပြီးတော့မကောင်းတော့ဘူးလို့ပြောတာပါဆိုတော့အဲ့တော့ဒီဥစ္စာကဒီဘာဖြစ်တော့ human level performance ကိုပြောတာဖြစ်ပါတယ်နောက်ပြီးတော့ဒီခေါင်းစဉ်လေးတစ်ချက်တော့ကိုပြောချင်တော့ internet ကအခုပုံမှာတိတ်အဆင်မပြေတော့ဒါနဲ့ပတ်သက်ပြီးမေးချင်တာလေးရှိတယ်လေအရန်ကောင်းတဲ့ topic ပေါ့နော်ဒီ bias ဆိုတဲ့စကားလုံးလေးလည်းဆိုပြီးတွေ့ရမယ်ပေါ့နော်တကယ်လို့မလို့ညီမလေးကဒါ first time seeing ဖြစ်တယ်ဆိုပထမဆုံးတွေ့တဲ့ဟာမျိုးဆိုဒီ bias ဆိုတဲ့စကားလုံးလေးနည်းနည်းလေးလာသိနေပေါ့နော်မနေ့ကကြရင်လည်းဆို bias နဲ့ variance နဲ့ပတ်သက်တဲ့စကားလုံးနည်းနည်းဟို exercise လုပ်ခဲ့ကြပါဘောနော်တကယ်လို့မောင်လေးညီမလေးမေ့သွားတယ်ဖြစ်ပြန်ပြီးတော့ပြန်နှွေးတာမျိုးပဲဖြစ်ပေါ့နော်ကိုယ်ဆိုမင်းစာအုပ်မှာဖြစ်ပါမယ်နည်းနည်းသတိတော့မထားမိဘူးပေါ့နော်အဲ့လိုမျိုးရှိအောင်ရှိမယ်ဘာလို့ဆိုတော့အရင် we 2ကဟာပဲပြန်ပြီးတော့နားထောင်မျိုးပဲဖြစ်ပြန်ပြီးတော့ကိုယ်စိတ်ထဲမှာ bias ဆိုတာဘာကိုပြောတာလဲလို့ variance ဆိုတာဘာကိုပြောနည်းနည်းလေးပေါ့နော်clear လေးဖြစ်စေချင်တခါကျရင်ရောင်းတောင်ဖြစ်တတ်တယ်ပေါ့နော်အဲ့လိုဆိုတခါကျတချို့ဟာလေးရောင်းတောင်ဖြစ်တတ်တယ်ရှိရနော်အဲ့လိုဆိုအများနဲ့ repeat လုပ်ပေးပေါ့နော်အများ repeat လုပ်ပေးနေပို့ပြီးတော့ clear ဖြစ်လာပါမှာလို့နော်ကိုသမီးပြောကြရှိတာကိုသမီးဟောဒီပြောကြမရှိပါဘူး bias နဲ့ variance ကဒီမှာဘာလို့ရှုံနေအောင် edit အဲ့ဒါဒီလောက် course တွေလိုက်ကြည့်နေမရှုပ်ပါဘူးအဲ့ဒါဆိုကလေးတွေတိုင်းလိုက်လောက်တာပေါ့ကွာကိုစောမင်းရတယ်ထားလေးမသိဘူးကြီးပဲကလေးတွေဖြစ်တတ်မသိအဲ့ကလေးတိုင်းဖြစ်တယ်ပေါ့လေဟုတ်လေ variance ဆိုတာကကျွန်တော်တို့ overfit ဖြစ်တယ်လေဒီလိုမှတ်ထားနိုင်ရပြီဟုတ်တယ်မှာ variance overfit ဖြစ်တာလေ bias ကနောက်ဘော်ဒီယာမျိုးဟုတ်တယ်လေသူကမဟုတ်ဘူးသူကကလေးစီမှာမရကြအောင်ဆောင်တာတကယ်လည်းမရတာပါသိရတယ်ဒီ bias ကိုလေချော်လေးရောခိုင်ပေါ့အပြည့်လည်းတကယ်ဒီတာ overfit ဖြစ်တာ overfit ဖြစ်တယ်ဆိုလို့ချင်းဒါ variance ပဲရှင်းနေပြီဒီလိုပဲသူကဒါတို့ကကိုယ်စားရတယ်အဲ့အကြောင်းကစားအမှန်တော့ဘယ်လိုလဲဆိုတာဒါညီမပြောတာနှစ်ခုရောပြီးသွားပြော
bias ရယ် variance နောက်တစ်ခုက bias เนาะ BAYS bias ဒီမှာအသက်တန်းအသက်က bias လို့ပြောတာ bias မဟုတ်လားလဲ BIS တွေရောဘယ်ရတယ် ဟုတ် bias optimal error စာအသက်လေ Bayesian okay ဒီ Bayesian theory ကဒီ base ပေါ့နော်ဒါ base တက် ဟုတ်တယ် ဒီ အဲ့ bias ရလား different bias เนาะဒီ base က different เนาะကိုတိုင်းလုံးတာပေါ့နော် variance ဆိုတာဒါလုံးဝအဲ့ဆို introduction နောက်တစ်လုံးပေါ့နော်ဒီလိုအသက်ရောက်နေမှာလဲညီမလေးရှုပ်ကုန်မှာဆိုလို့เนาะမတမင်တက်ပေါ့ Alex ကမောင်လေးညီမလေးပြန်လဲကြည့်ချင်တာလဲပါပါတယ် we2 ကိုသွားပြီးတော့ပေါ့ course 2ကိုသွားပြီးနည်းနည်း research လုပ်ကြပေါ့နော်အဲ့နှစ်ခုကဘာကိုပြောတာလဲဆိုပြီးတော့ပေါ့နော်ဒါမှမဟုတ် Alex လေဖတ်မှလို့တော့ဆိုရောင်းနေရောကြကြောင်တောင်ဖြစ်တုံးသိလားအခုတော့ clear ဖြစ်လာဆိုတော့လေ ကျွန်တော် ဟုတ်ပါဘူး we ကျွန်တော်ရင်ကတလားလုံးပြတ်ထားတယ်လေတလားလုံးပြတ်ထားကျွန်တော်အဲ့တချို့ course တွေပြန်လိုက်ကြည့်နေအဲ့ဒါကျွန်တော် group ထဲမှာလန့်လန့်ပြီးတော့ကျွန်တော်မေးရ guardian အဲ့ checking ဆိုတာဘာလဲလို့ညာလဲလို့ဆိုတော့အဲ့ကိုပြောပြန်ကြည့်အဲ့ကိုမကြည့်လို့မရအဲ့ကိုကြည့်မှနောက်ပိုင်းတော့ဆက်သွားတာဟုတ်ပြီဟုတ်ပြီ ညီမ course 2ကိုပြန်မညွှန်းနိုင်လေလူအသက်လေးယောက်ရှိရကိစ္စ high variant bias လောက်ကတော့ကိုတို့ကျိုးနေဆက်ချပြောလိုက်မယ်ဒီပါလေ recording off ပြီးတဲ့ချိန်ကြလို့ရှိရင်အဲ့ချိန်ကပြောလိုက်လို့ရအောင် Okay course 2ဆိုတော့ဘာဖြစ်လဲ ဘာဖြစ်လို့ recording ပြန် recording နဲ့လောက်ပါမှာပြောလိုက်ပါဖြစ်တယ်နောက်နှစ်ခေါက်နားထောင်တော့နှစ်ခေါက်မှတ်မိတာပေါ့ recording နဲ့ထည့်တန်းပါရပါတယ်ကိုပြီးမှာ PowerPoint video ရှောက်စမ်းနေတာပြီးလို့ရှိရင်တင်ကြည့်မလား Okay အဲ့ဒါကို screen share မလားအဲ့ဒီနည်းနည်းရှင်းပါဦး share ပါဦးမပြီးသေးဘူးလေမပြီးသေးဘူးရပြီကိုလုံးနေဟုတ်ပြီအဲ့ဒါဒီနေ့တော့ဒီမှာပဲရအောင်နော်မောင်လေးညီမလေးလည်းနည်းနည်းခေါင်းတော့စားနေပြီဒီနေ့ကတော့ trade တော့ဘာမှတော့မဟုတ်ပေါ့နော်အများကြီးကတော့မပါဘူးအဓိကဒီဘာလုပ်လဲဆိုတော့လဲဆိုဒီ depth set နဲ့ test set ကို site ဘယ်လောက်ထားတင်လဲပေါ့နော်အဲ့ဒီတစ်ချက်ပေါ့နော်သူကကိုမှ data ရှိရင်ရှိသလားအဲ့ပေါ်မူတည်ပြီးတော့ကိုယ့်ရဲ့ဒီ site ကိုရွေးပေါ့နော်ဒါ one best solution ရတော့မရှိဘူးကိုယ့်ရဲ့ဒီ scenario ပေါ်မူတည်ပြီးတော့ကိုယ့်ရဲ့ problem ပေါ်မူတည်ပြီးတော့ကိုကအဲ့ data site ကိုရွေးရမယ်ဆိုတဲ့သဘောလေးပေါ့နော် ratio ကတော့70-30ဖြစ်ချင်းဖြစ်မယ်70-20ပေါ့အရင်တော့ဆိုအဲ့ဆိုပထမဆုံးအဲ့ဆို F form စလုပ်ရဆိုအဲ့60-20-20ရွေးရပေါ့အဲ့ဒါ data လည်းကောင်းကမရှိသေးရောလေအခုနောက်ပိုင်းကျ data အများများလာပြီဖြစ်တဲ့အတွက်ပေါ့နော်အဲ့လိုမျိုးလုံးဝ98% 9811လို့ရွေးလို့ရတယ်ပေါ့နော်အဲ့ဒါလေးတစ်ချက်ပေါ့နော်သူပြောသွားတာနောက်တစ်ခါကျတော့ဒီ metric နဲ့ပတ်သက်ပြီးတော့ပေါ့နော်အဲဆိုခုနကလည်းမောင်လေးပြိုင်လည်းအများကြီးပြောသွားတယ်ကိုတက်လည်းအများကြီးပြောသွားတယ်ပေါ့နော် auto consolidation နဲ့လည်းပတ်သက်ပြီးတော့လည်းပြောသွားတယ်ပေါ့နော်အဲဒီတစ်ချက်ပြောသွားတယ်နောက်တစ်ခုကဒီမှာဆိုရင်နောက်တစ်ခါကျဒီ human level performance နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဟာသူကဒီ Bayesian optimal error နဲ့ပတ်သက်ပြီးတော့နည်းနည်းဒီစကားလုံးလေးကအစ်စ်ကောင်းဖြစ်ကောင်းဖြစ်မယ်ပေါ့နော်အများကြီးသွားပြီးတော့ကိုယ့်ကိုပြန်ပြီးကိုယ်လောက်တာမျိုးရှိပါစေပြန်ပြီးတော့ကြည့်စေချင်ပါတယ်လို့နော်ဒီစကားလုံးလေးတွေကလေပြီးဆိုတော့တချို့ဟာလေးကို familiar မဖြစ်သေးရင်ပြန်ပြီးတော့ကိုယ်ကို repeat အများလုပ်ပေါ့နော်ဒါ Alex ကိုယ်တိုင်လုပ်တဲ့ဟာမျိုးဆိုတော့အကြံပေးတင်ပါတယ်လို့နော်အားလုံးလည်းကျေးဇူးတင်ပါတယ်လို့နောက်ပြီးတော့လေနောက်ပြီးတော့အခုဒီနေ့ဟာလေးကိုလေဟို PowerPoint နဲ့လုပ်ပြီး video file လုပ်ကြည့်နေနော်ပြီးလို့ရှိရင်အခုဟိုမှာဟို LS ဟိုမှာ group မှာတင်ထားလိုက်မယ် Okay Facebook မှာတင်ထားလိုက်မယ်နောက်ပြီးအခု Q&A session လုပ်ပေးလိုက်မယ်လေဟိုကြည့်ရပါဒီတိုင်းရောက်တဲ့ပြောကြတော့ပါ Okay let's start လုပ်လိုက်မယ်နော်ကိုနော်ဟုတ်ကဲ့ recording နဲ့ start လိုက်မယ်နော်